ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဖျားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပိယကာရကအဖွဲ့သည်ဤတရားများကိုအသံပုံမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္နိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးပေါ်တွင်9 ရက် 2 လ 58 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမန္တကောဝါဒတုတ်တံအမှတ် 3တရားတော်ဘုရားကံကရမကြီးဟောတော်မူတာအဲ့ဒါဟောတော်မူပါလိမ့်မယ်ဆိုတော့လုံးလုံးနေတဲ့ပုဂ္ဂိုလ်များအားရမှာဆိုလို့ကိုအကျမ်းကိုချိန်ချဖို့သိထားတယ်တရားမြင်မှာတရားနာပါလို့မှတ်ထားပါကိုယ်လည်းရလို့ကိုမရတဲ့ကံမရတဲ့ဒီလိုဒီဘောမှာအားရထုတ်ရတယ်ရမှာရတာမလားမရဘူးရှိလို့မလားဆိုတော့တန်မရဘူးဒီကိုယ်ရင်သိသိပြီးဆက်နိုင်အောင်လို့တရားမြင်မှာတရားနာပါကိုဘုရားရဲ့ခေါ်ပြီးမှတ်ထားပါဟုတ်ပါအဲဒီကမှယုံကြည်ရဆိုတာကြီးယုံကြည်တာလေးမျိုးလို့မှတ်ထားတာယုံကြည်တာလေးမျိုးနော်ယုံကြည်တာကမျိုးပါလေးမျိုးကိုရှင်းပြအောင်မယ်တဲ့ဘာမှမသိရဘူးဘုရားနာမရထားတဲ့ယုံကြည်မှုကတော့အာဂမတရားလို့ဆိုတာရှင်းမှာပါဘုရားနာမကဒီလိုကြောင့်ဒီကတော့မှတ်ချက်ကံကွန်နာတယ်ဘောဓိယတန်ကအလုတရားတွေပေါ်နိုင်ယဉ်ကျေးမှုရှိရင်းလေးအာဂမတရားလို့ခေါ်ပြီးနော်ရှင်းမှာပါအဓိကနာတရားဆိုတာကမှန်မှာပါပြည့်စုံတဲ့ပုဒ်တော်များယဉ်ကျေးတဲ့တရားမျိုးကိုဆိုပြီးမှတ်ထားတာဒါကဘုဒ္ဓတန်ကြီးအောင်လို့ပြောလိုက်တယ်အာရမဘုရားဘုရားလောက်ရှိတဲ့တရားမျိုးနော်အဒီမှာဘုရားကပြည့်စုံတဲ့ပုဂ္ဂိုလ်ကမာရှိတဲ့တရားမျိုးသဘောကျနော်ဩဇဂမတရားဆိုတာကဘုန်းကြီးတို့ဓမ္မတွေရှိရမယ်ဒီစရာကိုဆိုတာသဘောကျနော်ဘုန်းကြီးတို့ဓမ္မတွေကဩဇဂမတရားရှိရမယ်ဩဇဂမတရားဆိုတာကလည်းဘာသာကိုဒီကမှာငယ်ကလေးကဒီလိုရှိတွေကအမျိုးမျိုးဘုံနဲ့နှိစ္စပြီးဒီမှဆွန့်ပါဆယ်နာတော့ကျတော့မကြောက်နိုင်ဘူးဒီဥစ္စာကတော့ကျတော့အတဲ့ဒီကံကောင်းတာဒီလိုမျိုးမကြောက်နိုင်ဘူးဆိုတာဒီကကြီးတော့ဩကပနာတရားပေါ့အဲ့ဒီတရားလောက်တော့ရှိရမယ်တရားထုတ်တဲ့ပုဂ္ဂိုလ်များနော်ဒီလိုကံဃာကိုအသက်နဲ့လဲပြီးယုံကြည်တာကိုပါဒရာလို့ခေါ်ကြမယ်ဒီလိုမျိုးဒီကလေးမှာတော့သဘာဝတရားလို့ခေါ်တယ်အဲ့ဒီတရားကတော့ဆိုရင်ဒီငါးခုတည်းမပါဘူးရှင်းလားဒီကကျန်တာမြင်မှဒီလိုကောင်းတဲ့ဆရာဒီလိုကောင်းတဲ့သံဃာသူကမြတ်မတ်တဲ့တရားတွေကတော့သဘာဝတရားသဘာဝပတိကာရဏတော့ဒါရတရားဆိုတော့အဲ့ဒီသဘာဝတရားလောက်ကိုတော့ကျန်ဒီဗราမိမှာငါးပါးတော့မပါဘူးရှင်းရတယ်ဒါကြောင့်ဒီလိုရေးကြည့်နေတာဩကပနာဆိုတာသိဝင်ယုံကြည်တဲ့ဆိုတာဒါရေးကြည့်တယ်ဘုရားလည်းမြင်ကြပြအာရမတရားလည်းမလို့ကြည့်ကြလို့လည်းမဟုတ်ကြအပြီးမှတရားလည်းမလို့ဘူးဩကပနာတရားဆိုတော့ကိုယ်ဘာသာကိုယ်ယုံကြည်မှုကိုယ်ပြကိုယ်ပြကိုယ်တန်တာယုံကြည်နေတာပြဘယ်လိုလဲဒါကတရားကသိစင်များတယ်လို့မစွန့်နိုင်ယုံကြည်တာကိုဘာသာဆိုကြတယ်ဩကပနာအဲ့ဒီတရားကိုရှင်းဓမ္မကယုံကြည်ဆိုတော့အဲ့ဒီတရားများယုံကြည်တာကိုရှင်းမလားဒီတရားမှာဘယ်တရားနဲ့ယုံကြည်တာလဲအဲ့ဒါလေးကိုဖတ်မှတ်ထားတာဘုဒ္ဓတာလည်းဖြစ်ပြီးတော့ကိုယ်သုံးကြတာကဘယ်တရားကြီးကိုယ်သုံးပြီးမှမဟုတ်ရတဲ့ဆိုတာဒီဓမ္မတွေရှင်းလို့လည်းမဟုတ်ပါဘူးပါတော့ပြီမလားဘယ်တရားလဲဒါသာရင်မဆက်နိုင်နဲ့ဗရာမျိုးပါဆိုကြတယ်ဒါကြောင့်ယဉ်ကျေးမှုဆိုတာအတ္တမဗရာယဉ်ကျေးမှုဒီမှာ
Janna Sarada Ramada Gavara Kudan Sajudo Sasabi Gala Sama Diatima Janation and the little knowledge Segula Yutabu Sandi Gala Sabi Atikala Janna Rasa Janna Bala Adira Makani Sosa there is a young Sosa there is a Sara Sabi Gala there is a Mother and found your to a Sara, no, where to be village. When I got this, I'm a Sara, I'm not sure, and the mirror ideology. Sara and reality. Tina made a one area. Nice and no needs and no city, Malari. Era Maria Lara, these are both family Lara. Both family Lara, Jimmy, and you got a mother, my dear. He was our family, and gravity to keep my. Shabby and Shabby, for a 3 years, no? No one Tina made a one. Tina made a large and the mother. Tina made them, one night around the college. Tina made a. And I got a young body, Banda Gara, a young and Jan is a book on the TV. Tina made a one, young and Jan is a book on the TV. My name was a Ria, Ria, See a Tangan is a book with a king, a desire to be a television in European. As I feel it, they made a Sabu Sami, Tina made a really a 10 years young. And now, as I was out of book, you can get you not that. I can buy not be great, rather. I got another young man, I see a well on the Bundy, just in the other, but they don't see nothing, but you know, Canada. You know, I see the other Bangladesh room, you are made a swimming other, let it go as well. Oh, that's it. Oh, Tina made a one direction, and the other night, I saw both sides, and Java. And the other came near the Mesa Yakama, students, Yama, you guys, the Tina made another million in Hawaii. Yama, Tina made a Batayan. Tina made a Rabosin, Varamadi, a little thing, Lavishing, and you have to be great. Tina made a Sarabara, Tina made a Dinka, doesn't very good to be when you got Latara. I doesn't very good to know in a lot, you didn't do a lot on it, but I will not take it. 18 days for a lot of me. 18 years, why not in my early? When you got on the other one, it's in there, what I got on the lobby. Every single year, I say a father and brother, that's why you see me, the brother and senior knowledge, every single year, we're going to keep it. The budget, Paladiga. Who does he buy? When the people see like a Kajal is in front, Sinamida, see like a Mexican program, and that's one here, well, when you're done, I knew that he had said, God, I don't know, live on number, I don't get the job. And those who made us say, no, you are no solution to it. So I think that city, so I think it's very hard. He don't see like that. He don't see like that. I will see me that only later. Go back there and see me that there. Go back to the theater and see me that there. Era, never see the Kajara, when I see the Pianago. Roger, again, the thing that we solution, Tina made that to the Magan, Malala. Malala, like I read Kajara, Tina made another Malala solution, a winter family member. Mania, all your father said, Mahara, when you now is a river and Marnari, my go out to Malari. Era ya Tina made a lie and I speak to that job. Very well. Era Maria, when I was in the Village, Tanhita said, Tanhita said,
ပြမလားတန်ခိုးတဲ့စိတ်လာလို့ဆိုရင်တန်ခိုးကြဝိသုဒ္ဓစိတ်လာရင်အဲဒီတော့တန်ခိုးကြောင့်ဒီမှာနေတာဝိသုဒ္ဓကြောင့်အဲ့ဒီကပုဂ္ဂိုလ်ဆံအဲ့ဒါတန်ခိုးကြောင့်စိတ်လာလို့ဆိုရင်လည်းဒီမှာနေတာလည်းဖြစ်ဖြစ်ရှိတယ်စိတ်ပြန့်နေတဲ့စိတ်လာရင်အဲ့ဒါဝရမတွေတဲ့နေရာတိုင်းမှာဘုရားကလည်းကြည့်ကြဆရာဘုန်းကြီးကကြည့်ကြတယ်နိုင်ရဲ့ဝိလာနဲ့ပါတော့မယ်ကိုယ်ကသားတယ်ဖြစ်တဲ့ဘုံမှာစိတ်ကသားတယ်ဆက်ပြီးတယ်ဆက်ပြီးတော့စိတ်မပြတ်ပါနဲ့ဆက်ပြီးတော့စိတ်ကလေးကိုဖြစ်ပြီးလာဆက်ပြီးတော့ဆိုတော့သူကပြင်းနေတဲ့ဖက်တော့ဖက်တာပဲသူကိုယ်တော်ကတော့အပြင်းနေတာပါပဲဘောကြသူကိုယ်တော်ကအပြင်းနေတာဒီပါတော့သူ့ကိုပြည့်ပြီးတော့မိစ္ဆာပါလို့ရှိလိုက်တော့ဒီကမိစ္ဆာချက်တော့ဟာရယတိပေါ်မှာမေတ္တာကညာမရမလားဟာရယတိရမလားဒါကြတော့ဟာရယတိရရောက်လာလို့ရှိတော့လေကျောင်းရဲ့ပြလိုက်တော့ဘယ်ရမလို့နိုင်ဘာဖြစ်မှမရှိတော့ဘူးမစနိုင်ဘူးလားဒါကြောင့်တန်ခိတ်ကြစိတ်လာရင်လည်းဘာလို့လဲဝိသုဒ္ဓကျမ်းနဲ့စိတ်လာရင်လည်းဒါကြောင့်နိုင်ရစိတ်လာတော့ဖြစ်ဖြစ်ရှိကျမ်းနဲ့စိတ်လာတော့ဖြစ်ဖြစ်ရှိကြလားအဲ့ဒါဝေဒနာရှိတော်ကြည့်လို့မှလာစိတ်ရှိရင်ဝေဒနာပါයිရှင်းလာတာရှင်းပါဒါမျိုးအဲ့ဒါဒီလိုသက္ကနာလို့ကိုဖိုင်းပြီးဝေဒနာကိုလုပ်တော့ဆိုတော့ဒီလိုမရှိရလာလို့မနော်မလာတော့ဘူးလာရင်မကြီးတဲ့စိတ်လာရင်ဘာလို့လဲဒီစိတ်လာစိတ်စိတ်လာဆံရလို့တော့နော်ကျောင်းရဲ့စိတ်လာကျောင်းရဲ့စိတ်ကြတော့ဘုရားကကျောင်းရဲ့ဘုရားကနေတဲ့ပုဂ္ဂိုလ်စိတ်ကြတော့ခါကြတော့ကိုယ်စိတ်ကိုယ်ပိုင်တဲ့သဘောရောက်တာမပိုင်တဲ့သဘောရောက်အဲ့ဒါကျင်စိတ်မှတ်တာဒါကြောင့်ရှင်းရမယ်ကြဘာသာကာရနဲ့ပြောတယ်နော်ရှင်းရမယ်ကအဲ့ဒီတော့ဥစ္စာပုဂ္ဂိုလ်ဆိုတော့ပြန်နေတဲ့စိတ်လာလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဓာတိကဥစ္စာပုဂ္ဂိုလ်စိတ်ပြန်နေတယ်စိတ်ကအလေးလေးဖြစ်နေတယ်ဆိုလို့ရှိရင်စိတ်ကတည်းကဒါကြောင့်အကျိုးဖြစ်တဲ့မရှိလို့ရှိရင်ဥစ္စာနဲ့ပုဂ္ဂိုလ်လာမယ်ဆိုရင်ပြန်စိတ်တော့ပြန်စိတ်ဒီကားလို့ဆိုရင်ဒါရမတွေပြန်ဒီကားလို့ဖတ်တယ်ကျန်တယ်လို့ဒီတိုင်းဆိုတော့ဥစ္စာကိုဥစ္စာဆိုတော့စိတ်ကနိုင်ကြတယ်ပုဂ္ဂိုလ်ကသိနေရပြီလားမသိနေရဘူးငါတော့မရတော့ဘူးဒီခေါင်းကအလုံးမရဘူးအဲ့ဒါကိုယ်စိတ်ကိုယ်မပိုင်တဲ့ပုဂ္ဂိုလ်ဟာတစ်ချက်အလိုလိုက်နေရတော့ကျန်စိတ်ကိုမဆိုရဘူးကိုယ်စိတ်ကိုယ်ပိုင်တဲ့ပုဂ္ဂိုလ်ကဆိုကြဒီချိန်ကဆိုဒီချိန်ကကိုယ်ကဒီချိန်ကြီးကျန်နေဆုံးနေရကြတယ်ဟာအရှင်တန်ဆိုတော့အိတ်ရှင်တွေကဖိုင်းကြည့်ပြီးစဉ်းစားကြတယ်ကိုယ်လည်းကိုယ်မလုံးဆိုင်ဒီလိုလုပ်ကိုယ်ကရေးဆောင်နေရဘူးလားဒီမှာလည်းဥစ္စာကိုယ်ကပြောင်းနေလို့လာလို့ရှင်ကိုယ်ကကိုယ်လိုက်နေတော့အဲ့ဒါကျင်စိတ်ကြီးကျင်နေတယ်ငါပြောနေမရဘူးပေါ့ဗျာငါပြောနေရဒီဥစ္စာလာပုဂ္ဂိုလ်လာဒါလို့ဒါကြောင့်ရောဥစ္စာပုဂ္ဂိုလ်လာလည်းဒါလို့ရမယ်ဒီကြကြလားဒီမှာနေရလားဥစ္စာပုဂ္ဂိုလ်လာဥစ္စာဆိုတာဓမ္မတွေမှတ်တယ်ဆိုစိတ်ကဝီးပြီးကြလဲသွားနေတော့သွားလိုက်တာဆိုကြဒီကြောဝေငါရဲ့အရှိခံတဲ့ဆရာဘုန်းကြီးရဲ့ဘုရားကကျွန်တော်ရဲ့အခုလိုမျိုးစိတ်ကြီးဆက်ပြီးလို့ဆိုတော့ဒါဆိုကြဥစ္စာပြောမလားအဲ့ဒီဥစ္စာကဘာလို့လဲဒီလိုဖြစ်ကြတဲ့ဥစ္စာကဥစ္စာဒီကြောကမဲ့ကဖြစ်သွားတော့သိက္ခာကမမှန်တော့ပြန်ပြီးမရလားဟုတ်ဒီတော့ကြာတယ်။ဒါမျိုးလည်းပြင်စိတ်သုံးတတ်ပါအောင်။ဥစ္စာလည်းဘောကြတော့ပြီ။ပုဂ္ဂိုလ်စာကိုပြောမယ်။ပုဂ္ဂိုလ်စာဆိုတော့ဒီလိုရဲ့ကြည့်ကြည့်လို့မကြည့်သေးဘူးလား။အဲဒီလိုလုံးလုံးကြည့်လို့ကလားမလုံးကြည့်ဘူးလား။ပုဂ္ဂိုလ်စာ။ဟုတ်။ဘောကြ။ဒီလိုရဲ့ကြည့်ပြီးလားမကြည့်သေးဘူးကြည့်လို့ကလား။ဒါပါဆိုအဲ့ဒီလိုကြည့်နေရကလားမကြည့်နေရဘူးလားအဲ့ဒီကိုယ်ကြီးလာတယ်ဘာလို့အဲ့ဒီကိုယ်ကြီးဆက်ကြည့်လို့ကိုဒီအောင်တော့ဘာလို့ကြမ်းဒီလိုရှိကြတော့ဥစ္စာကိုအမိတ်ဆက်ဖြစ်အဲ့တော့ဉာဏ်ကြီးကြောက်သွားပြီဉာဏ်ကြီးကြောက်တော့ကိုယ်စိတ်ဒီလိုရှိတဲ့ရှိလိုက်တော့ဉာဏ်ကြီးကိုရှိတဲ့ရှိကြလိုက်တော့ဒီကောင်စိတ်ဆိုတော့
တော်ရကနာတဲ့ဆိုတော့မြေပြန်စိတ်ကကိုယ်တိုင်စိတ်ဖြစ်မလားကိုယ်တိုင်စိတ်ဖြစ်လာလို့ရှိရင်ဘုန်းရတော်များတွေကတခွင်ဖြစ်တော့တာပဲလို့မှတ်ပါဒါကြောင့်ဒီနာမည်ကရှိတဲ့ပုဂ္ဂိုလ်ထောင်ကြတဲ့ပုဂ္ဂိုလ်မဟုတ်ဘူးအဲ့ဒီသောကိုယ်ဆိုရှိတဲ့ပုဂ္ဂိုလ်ကဒါတော့ကျင့်သိတာနေတာနဲ့ကျင့်နေသူတွေသဘောကျလားအခုကျင့်သိကြရပါလိမ့်မယ်ထောင်ကြနေတဲ့သဘောနဲ့ဒီလိုစိတ်ကိုအဲ့ဒါဟာသတိပံပါဠိတော်မှာလည်းပါဘူးတဲ့အကျေလေးဘုန်းကြီးတို့ကဘာမှမဒါမရှိဘူးပါဘူးဒီလိုပဲမရှိတော့ဘူးဆိုလို့ရှိရင်ဘုန်းတဲ့ဘယ်လိုမှမပြောင်းလဲလို့ဘုရားဆက်လို့ရှင်းရှင်းနဲ့ဒုက္ခလည်းအံကြနေတဲ့ပုဂ္ဂိုလ်ဒုတိယဖြစ်လို့ကြောက်ကြမလန်းဆိုရမယ်မလဲမတရားဆိုတရားတွေနဲ့ရဲမယ်တဲ့ကျင့်ကိစ္စနေတဲ့တော်ကိုယ်ကိုကိုယ်ကျစိတ်ဆန်းတဲ့ကိုယ်ဆန္ဒနဲ့ရတာအဲဒါအဲ့ဒီဆိုလည်းလက်မခံဘူးဒီလိုရှိကိုယ်ကိုယ်ကဘာလဲဒီလိုအဲ့ဒီဖြစ်ဖြစ်ဆိုခင်ဗျားတို့ဒီလိုဆရာမိကြတော့မှာဒါကိုရှင်းနိုင်လို့ရှိရင်ခင်ဗျားတို့ကျင့်စဉ်တရားရှိလို့ပါရနိုင်နိုင်လာတာနဲ့ပဲအိုးနိုင်လာတာမျိုးနဲ့ဒီအိမ်တတိကောမှတ်ပါဒါလည်းလာပါရှိတာလို့ပြောဆိုတယ်ဟုတ်လားအဲ့ဒါခင်ဗျားတို့ကဘာလို့ရှိကြလို့ရှိရင်ဖြင့်ရုပ်ဆိုဆံရလို့မပါဘူးလားဒါမျိုးအဲ့ဒီဆိုစိတ်ကကြမ်းနေတယ်စိတ်ကြမ်းနေနေစိတ်ကထားလာခဲ့ပြီလားလို့မလုပ်ဘူးကျမ်းနေတဲ့စိတ်ကိုပါလို့ဒီလိုရှိကြလို့ရှိရင်ဖြင့်ဘုရားဝါရမတွေဟာမရမလားလို့ကိုယ်ကိုယ်စားကုသိုလ်ပြုနေတယ်လားအကုသိုလ်ပြုနေတယ်လားငါဒီဆိုရင်အကုသိုလ်တွေကရှိနေကြမှာအားရှိရှိနေတယ်ဒါကိုသိနေအကျိုးကျေးဇူးလာလို့ရှိရင်ဒီကျေးလုံးကိုပါလို့ဒီလိုကျေးဇူးလာလို့ရှိရင်ဒီကအမျိုးဆိုရှိတာကမတ်ကဆိုတော့ဒီကြောင့်မရှိလို့မရပြောမှာအကျိုးဓမ္မတွေကဒီကရောဒီလိုမျိုးမရှိဘူးဆိုရင်သူကမြည်ရတယ်ဒီမှာလည်းမြည်ရတယ်အဲ့ဒီကကိုယ်ကမြည်ရတယ်ပြောမှာဒီမျိုးမြည်ရတယ်ဆိုတော့တရားကဘာလို့တတ်တယ်ဆိုတော့မြည်ရတယ်ဆိုတာကဘာမှမပိတ်မြည်ရတယ်ဆိုတာကလည်းပိတ်တယ်တော့ပြောဘာဆိုရမလဲအဲ့တော့ဘာသိကြံတာနဲ့လည်းခမောတို့မကြားတော့ဘူးကွာမလုပ်တော့ဘူးကွာရှင်ဖြင့်ဒီလိုရှင်းပြရအောင်အဲ့တော့ဘုရားနဲ့တရားလာရင်ဒီလိုပြောတယ်ဒီလိုပြောရမယ်ဒီလိုရှိရမယ်ဒါရနာကိုကျင်းတယ်လားဒီမှာနေလာလာရအဲ့ဒီကကျမ်းနာလားအဲ့ဒီကဒီလိုနေလာမယ်ဒီလိုရှိကြလို့ရှိရင်ဝါရဏတို့တို့ကဖြစ်ပြဲသမောလို့ရှိတာကမိုက်ဆိုတော့တို့ကအမိစ္ဆာကသူကမိစ္ဆာဆိုနေတောင်းနေကြဒါတော့လမ်းကြမကြဘူးလားမဟုတ်ကမှန်ကဒီလိုနဲ့ပြပိတ်တယ်ပြပိတ်တယ်ပြရှိကြလို့ရှင်းနေကြတယ်မဟုတ်ကမှန်ကမဟုတ်ကမှန်ခဏတို့ရမလားသက်ရှိနေကြတယ်ဒါလည်းအမတန်ကြီးကြီးတဲ့စက်ပါပဲအလုံးလုံးတဲ့နေတာမှာအမတန်ကြီးကြီးတဲ့စက်ပါပဲလို့ဝါရမဒီသာမရမယ်ဒီဟာကနားလို့ရှိရင်ဒီကျင်တရားကဘာမှဒါနာလဲခါလုံးမနိုင်ဘူးဒီကနိုင်ကြမယ်ကြိတ်တယ်အလားသင်္ကူမာလို့ဆိုပြီးထားလာတယ်မလုပ်တော့ထားလာတာနဲ့ဘာလို့ဒီရှိတဲ့ရှိတဲ့လို့ရှိရင်ဒီလိုရှိတဲ့နာငါဝမ်းလာတဲ့အခါနာငါမမြင်ရမလို့တော့ဒီကမင်းနဲ့တော့ကငယ်ကြီးအောင်လို့အဲ့တော့ဝါရမကိုသူကသိတယ်ပါကိုကိုကမင်းကမလန်းကိုသိတယ်မင်းကမလန်းကြအောင်လုပ်မယ်ဆိုတော့မင်းနဲ့ရှိတယ်ကမလန်းပါဒီကလာတာကဘာလို့လဲမလန်းကိုနေလာတာကိုသူတော့ဆန့်ကြပေါ့မဟုတ်နိုင်ဘူးလားအဲ့တော့မလန်းဖွင့်ပေါ်လန်းဖွင့်ဆိုတော့ခင်ဗျားတို့မဆက်ရမှာဆိုလို့ဒီနည်းနဲ့ဒါပြောပြီးကျန်တာမလန်းပေါ်လန်းဖွင့်မှကြတော့ဒီနေ့တော့လည်းဘာလို့လဲအခုမရှိရင်ဒီပါဖြစ်သွားတယ်မလန်းတော့မလန်းပေါ်လန်းတော့အမိတ်လို့လာတယ်ကျင်းရတယ်ဒါအလုပ်ဆင်မှာအလုပ်လုပ်တဲ့တရားဓမ္မတွေမို့ဘုန်းကြီးကလေးလေးဆောက်ဆောက်ပြင်းအလုပ်လုပ်တဲ့တရားဓမ္မတွေမှာတော့မတ်ဖို့ဖြစ်တယ်ဒီနေ့ကကိုယ်ရကျင်းရလားအဲ့ဒီကစိတ်ရဲ့ကြံ့နေတယ်သားလို့ကများအရာဖြစ်တဲ့ပုံမှာသားလို့ကများစိတ်ကြံ့နေပြီးတော့ထားလာကြတယ်ကြာဒီနေ့က
မလုပ်ပါနဲ့ဒီပိတ်တဲ့ဆိုကျွန်တော်တို့ပိတ်တဲ့ကောင်နဲ့ဆံတဲ့မရမ်းတယ်လည်းပြန်ရလားဒီကဒီဘက်လုပ်တာလားဆိုတော့လုပ်တတ်ပါလားမဟုတ်ပါဘူးအဲ့ဒီဟာလည်းကိုယ်ရတာကိုယ်ငယ်တော့မိုက်တယ်ဒီတိုးထားတာလေဒီအကြည့်တွေကမနာဘူးကိုယ်ကလာတော့ဘာကိုပြောလဲမကြည့်နဲ့ဒါရမလို့မဟုတ်ကြမ်းလို့သူတို့ကလာတော့ဆိုမင်းတို့ဖြစ်ဖြစ်ရှိတယ်လို့ဟဲ့အခုသူတို့ကမိတ်ဆက်ဆိုရှိတာကဘာဖြစ်တယ်။လက်လာလို့တစ်ခါမှတ်တယ်။ပြန်လာ။ဒါဖြင့်သိတဲ့တရားကိုခင်ဗျားတို့ကလက်ခံထားရင်တော့သိတယ်။သိတဲ့တရားခင်ဗျားတို့ကသိတဲ့ကြည့်ပြီးဖွင့်လိုက်လို့ရှိရင်လည်းမတော်ပေါ်လာ။မတော်ကညံ့ညံ့။ဒါဖြင့်နေရာကသိတဲ့တရားကတော့သိမှာပဲ။ဘောလာတရားကဆရာဝန်ကြီးရဲ့အကူအညီနဲ့တရားဓမ္မတွေဖွင့်။ပြန်လာ။ဒါကြောင့်ဒီလိုမလုပ်တော့ဘူးဗျာလို့ဆိုကြမရှိဘူး။ဒါကလည်းဒီလိုလည်းဒါကလည်းလောဘဆိုတဲ့တရားလည်းကျန်တယ်မိစ္ဆာတိုင်းရဲ့ရှိနေတာရဲ့သူပြောမှပြီးမှကိုယ်ကျမ်းမှပြီးမှလို့ဆိုတော့လောဘလို့လာရင်လည်းဒါလည်းဒီလိုပြည့်စုံတာဘုရားကြည့်လိုက်လို့ရှိရင်မတ်တော်ကအဲ့ဒါဘာမှဆိုင်နေကြတယ်ကျန်လားလောကံကြောင့်ဘုံကြောင့်ရောက်ကြလို့ရှိနေကြလို့ဒါရမတွေကစိတ်ကမမြင်ဘူးကြာတော့ရဒိဋ္ဌာရောရှိတယ်ရရဒိဋ္ဌာရောရှိနေတာဒီချိန်နဲ့ဒီကားနဲ့ရမှာလို့ဖြစ်နေတော့ဘာသာပြီးရအောင်လို့ကျွန်တော်ထားရရတယ်လို့မဟုတ်ပါဘူးဒီကတန်းနဲ့ဖလို့လာတာဒါတန်းနဲ့ဒါကလည်းလည်းလာရဆိုကြလို့ဒီဒါတန်းနဲ့လို့လာတာလည်းအဲ့ဒါကလည်းဒီကဒီလိုရှိတော့ဒီကကြည့်ကြည့်နေရတာအဲဒီတန်းနဲ့လာတော့ကြည့်တော့ဆန့်တယ်မလန်းခဏမလန်းခဏပြောလို့ရမြောက်လိုက်ရတယ်။ဒါကြောင့်ဘုန်းကြီးတွေကလည်းဆရာကြီးပြောတာဘုရားကဘာလို့ဒီဒါကဘောလာလို့ဖြစ်နေတယ်ရှင်းနေတာမကြည့်မကြည့်မလားဖြစ်နေတယ်။မကြည့်မလားဖြစ်နေတယ်ရှင်းနေတာရအောင်လို့မပေါ်တော့တရားသူကြီးမကြည့်မလားဆိုတာဖြစ်တယ်။မဆိုရဘူးလား။မကြည့်ရတဲ့ဒီလိုရှိတယ်မကြည့်မလားဆိုတာဖြစ်ပါတယ်။မကြည့်မလားဖြစ်တယ်ရှိလိုက်ဘူး။ရောက်သွားတဲ့တရားမိတ်ဆွာရှိတယ်ညာကဘောလာငယ်လေးပါလာလို့ရှိရင်တော့ဖြစ်တယ်ရှိတယ်မတကားပြန်တာ။ရာဂရမိကမှာသိနေလာတာဘူးကွာ။ရာဂရဆိုတော့ဘောလာလေးနော်။ဒါကြောင့်လောဘလာလို့ဖြစ်တယ်ရှိဘောလာလာရောမတ်တော်ဆံတော်ရမလို့လောဘလာဘောလာလာသိနေနေတာလားအဲ့ဒီကဒုက္ခလားဒါလည်းဖြစ်တယ်လို့သိနေတယ်ဖြစ်တယ်မှာဟုတ်တယ်လားလို့ပြောလို့ရတာအဲ့ဒီပြောလို့ဖြစ်တယ်။ဘာလို့ဖြစ်တယ်မှာဟုတ်တယ်လားဆိုဘုန်းကြီးကလည်းမိစ္ဆာကြီးသိသွားနေတာလေ။ဘုရားကလည်းမိစ္ဆာကိုဟောတာပဲ။ဖြစ်တယ်ကဖြစ်တယ်လို့မသင်လို့လို့ဒီပြောလို့လည်းဒီတရားကိုလက်ဆက်ပါလိုက်။ဒီပြောလို့ဖြစ်တယ်ဖြစ်တယ်ကျမ်းမှာပြောလို့နေတာလည်းကြည့်ရပြောလို့ပြောတော့ခဏကပြောလို့ယူပြီးဆိုတာလည်းကအနိစ္စဒီမဲ့သားနေတာမဲ့သားနေလာတာလို့သူကရှိရတဲ့ခါကျတော့မညာလေးဝမ်းလာတာဒါကြောင့်သိတယ်ကဖက်ပြီးတကားကဖက်သွားတဲ့သဘောတည်းမဟုတ်ဆံရဘူးဒါကြောင့်ဇာရမလည်းယနေ့ပြောလိုက်တဲ့တရားမှာနိဗ္ဗာန်တရား၅ပါးပြောကြရအောင်ဒီလိုတရားမှာဆက်ရပြန်မှတ်ခြင်းလို့ညာလောဘဖြစ်ဒေါသကဒီစိတ်နေတာသုံးပါအဲဒီကဘုရားကဝိသုခအဲ့ဒါကမှတ်ပါလိုက်အဲ့ဒါမှတ်ဖို့တောင်းတဲ့တရားမှာဒီလိုမှတရားမှာပါဒီကြရောလောဘကဘာလို့ဖြစ်ဒေါသကစိတ်နေတာကအဲ့ဒီစနဲ့ပုဂ္ဂိုလ်စားဝိသုခအဲ့ဒါကပြောတယ်မြေငါဆိုတာငါငါလည်းပြောတော့မကြားတဲ့တရားမကြားတဲ့တရားကံကားရှိအဲ့ဒီငါးပါးကိုပေါ်တိုင်းဘုန်းကြီးကလည်းဖြစ်ဖြစ်ရှိလိုက်ပြီးရှိတော့မေတ္တာပွင့်ပြီးမှာဒီကမေတ္တာဘယ်လိုဆက်မှာမသိဘူးယနေ့တရားမှာတော့ရတယ်မေတ္တာမျိုးဆက်ရတယ်ဆိုတော့ပေါ်လာမေတ္တာပိတ်တဲ့တရားကလောဘနဲ့ပိတ်တာပိတ်တဲ့တရားကလည်းဒီလိုပြောတော့ဒီလိုဖြစ်တဲ့ဘုရားကဝိရိယမဲ့ရတာတော့ပိတ်တဲ့တရားပွင့်ပြီးပါလားမဲ့ကံတရားကြီးမဲ့ကံကောင်းတော်ကြီးပေါ်လာဘူး။သမထအမှုက
ရာဂနဲ့မှဆိုတော့ဒေါသတွေပေါ်လာလို့ရှိရင်မရှိရတော့ပြင်းတယ်လို့ဟုတ်လားပြင်းတာလည်းဒေါသပဲသိပုဂ္ဂိုလ်ပြင်းတာလည်းလည်းဒါလေးကြမယ်ပြင်းတာလည်းရှိတယ်ရှိတယ်မျက်နှာလေးရှိတယ်ဆိုတော့ပြင်းတာလေးကအနှိမ့်ဆက်ရတယ်ဒေါသကအနှိမ့်ဆက်ပြင်းတယ်လို့ရောက်မရမလာဘူးလားဓမ္မကဒါလေးတစ်ခါပြင်းလာတဲ့နေကြီးကအပြင်းကြီးကြီးရှိနေတယ်ကောင်မနာဘူးအဲ့ဒါကြောင့်လည်းဒါလေးကဒီလိုရှိတယ်လို့ဒီကကြည့်ကြရှိတာကမဲဆိုတော့မရကားပြန်ရှိတယ်မကရရမလားရလာတော့ဒါဖြစ်တယ်ရမဗလားဒီကြီးပဲကြီးอ่ะညောဒါတွေလည်းခင်ဗျားတို့ဖတ်ပြီးမှာဒီကမှမလို့ဒါတွေကျင်နေတာတော့ဒီနေ့တော့ဖတ်ပြီးပါဘူးဒီနောက်ကျကြရမှာဖတ်ကြလိုက်မှာနောက်မှကြောက်ကြမှာလည်းကြောက်မှာဆိုတော့ယနေ့ကိုမရကားတိတ်သွားပြီမင်းကြောက်ရလို့မှာသာသာတော့ယနေ့ကကံထိုးပြီးတော့ပြင်တယ်လည်းမပြန်တော့တော့ဆုံးနေတယ်ဘယ်နဲ့တော့ရတော့နေကြပေါ်ကြလားဒါကြောင့်ရတော့ဥဒိစ္စဆိုတော့သိကြနေတယ်နော်ဒီကထားရနေတယ်ရာဟူရောက်ပြီးရောက်သွားတယ်အဲ့ဒီရောက်သွားတာကလည်းဒီလိုပြောတယ်ဒီကကြည့်ကြရှိတာကတိတ်တယ်ကပွင့်သွားမြင်မလားပရိယနာနောက်ရလာတော့ပွင့်သွားတယ်ဆိုတော့မောရကပရိယကပွင့်သွားကျင်းရတာအားရအောင်လို့ယနေ့အလုံးလုံးဆက်မှာပြင်လောက်တတ်တဲ့ဖွယ်ရာတွေသိသတာပါပဲမာရလာတော့မှာဒါလည်းဥဒိစ္စပြန်နေတယ်ပြန်နေလို့စိတ်တဲ့သိတဲ့စိတ်ကောင်းနေဆိုဘူးဒီမှာပြန်သိတဲ့စိတ်ရှိရစိတ်ကဒီလိုလည်းမနေဘူးဆိုမနေတဲ့စိတ်ပါတော့မနေတဲ့စိတ်ပြန်နေလို့စိတ်ပါတော့အဲဒီလိုပြောကြပြန်နေလို့စိတ်ကမေတ္တာစိတ်ကောင်းလို့လာတဲ့စိတ်ဒီလိုရှင်းနှုံးကြလိုက်တော့ဒီကရှင်းနှုံးပြီးကြတာအနိစ္စဉာဏ်ဆိုတော့မက်ကတွေကရမလာဘူးလားသဘောကျလားဒီကိုယ်ကိစ္စအစလည်းတော့ဒီလိုကြီးဘာရှိလို့ဒီနေရာမှာတန်ဖိုးနဲ့ကြီးလာပြီးတော့ငါတို့ကအချိန်မှတန်ဖိုးနဲ့ကြီးကမလာတော့ဘူးလားလာတော့ကကိုယ်ကိစ္စလို့ခေါ်တယ်ဒီလိုကြလို့ဖြစ်နော်အဲ့ဒါလည်းဒီလိုကြလို့ဒီကဘာပိတ်နေလာတာဘယ်ဘာပိတ်နေလဲမိဂ္ဂံကပိတ်နေလို့သဘောကျလားအဲ့ဒါမိဂ္ဂံကဖတ်နေမဟုတ်ဘူးမိဂ္ဂံကဖတ်နေမဟုတ်ဘူးသဘောကျလားဒီလိုကြတော့မဟုတ်ဘူးလားဒီမှာဗလားဒါမျိုးအလုံးလုံးနေမှတ်တယ်ရှိလို့ရှိနေရတာပဲအဲ့ဒါရှိရတယ်နဲ့ရှိရှိမနေရဘူးဟုတ်မှာဟုတ်တယ်လားမဟုတ်ခင်များနေလေကလားလာပြီးဒီလိုဆိုတော့ပြိတ်နေမိမနာဘူးဒါတရားလည်းငါရမမိမနာတရားဆိုတာဘာတရားလဲဘာသိနေတာလဲမလန်းတယ်သိနေတာမလားအဲ့ဒါဘာလို့ကြည့်ရမလဲအဖြစ်ဖြစ်ရှိကြလားဘုန်းကြီးတွေကဓမ္မတွေကနော်ဖြစ်ဖြစ်ရှိကြတော့ဒီကကြည့်ကြသိနေရတာလားမဟုတ်လားတော့မတကားခါတော့ပြန်တယ်မိဂံကပြန်တယ်မိဂံလည်းကြီးပေါ်လာတယ်မသိနိုင်ဘူးလားအိုးဒီကံလေးဝဲနေရအောင်ဘယ်လိုမျိုးကြဒါအလုံးလုံးကျရင်ဒီနားကြီးတစ်ခုခံနားကြီးစလုံးကိုလည်းလှည့်လာတယ်လာတော့လာတော့ခင်ဗျားတို့ကဖတ်မကြည့်နဲ့နော်ဒီကံမျိုးဖတ်ကြည့်တော့ဖတ်လို့နဲ့ဘာလို့လာလဲဒီလိုရှိရမယ်ဒီကဘာလို့လာတာလဲလို့မေးကြည့်တော့သိမလို့လာတော့ခင်ဗျားကစိတ်လေးပေါ်တယ်ဆိုတော့သူကယူတယ်ဆိုတာမနှနာဘူးလားအဲ့ဒါကိုသိမှမသိရတဲ့ပုဂ္ဂိုလ်ကိုချပြီးသိလိုက်တဲ့အတွက်တခါတည်းမဘုံနာကချပြီးနေတယ်ဆိုတော့အရုံးရဓမ္မကြီးပြေးတဲ့ပုဂ္ဂိုလ်ကမဘုံနဲ့ဝင်းတော့ဒီလိုပဲလိုက်ဆုံးဒီကနေ့ဒီမှာကပြေးနော်အဲ့တော့သိတဲ့တရားကိုစိတ်တဲ့ပုံစံကအာဒီရချင်းရန်ဒီပဲရန်ဒီကိုရှင်းမှန်းကြည့်ကြလားဒီကဆန့်မှာကလည်းမိဂံကဖွင့်မယ်နဲ့ဆန့်မှာရမှာဒီကြည့်ရတာမဖွင့်မဲနဲ့ဒီကိစ္စမတော်ဘူးကြာဆိုတော့ဒီကဘာသိကြလဲဆိုမိဂံကိစ္စတာတော်ကားတော့ဖွင့်တယ်ဗျာဟုတ်လားမိဂံတရားဆိုတော့မိဂံလို့ကြတော့ဘာလို့ထားအတော်လေးကရတယ်ကြနည်းနည်းဒါကြောင့်မလို့ကြဘူးကငါသိကြတာဆိုငါလည်းလေးကပြေးလာတော့မယ်ဆိုတာနဲ့တော့သိရဒီတိုင်းကဘုရားဓမ္မတွေအဲ့ဒီနောက်ဆုံးတဲ့ပုဂ္ဂိုလ်ကပြည့်ပြီးတဲ့ပုဂ္ဂိုလ်ကဘယ်လိုလဲကြည့်ရတယ်ဟာကျန်လား
အဲဒီဒီနေ့တရားမှာဆိုရင်ဒီရမကိုမနဲ့ခွင့်ရတယ်ဆိုတာပေါ်လာကြတယ်ဒီရမတရားဘာနဲ့ခွင့်လဲဒီရမတရားကမနဲ့မတော်မလို့တဲ့ပုဂ္ဂိုလ်ပါခြင်းဒါမှလည်းလမ်းစိတ်ရတယ်ကြီးတဲ့ပုဂ္ဂိုလ်ကမနဲ့မှတပါးဒီကံဒီစောရမ်းနဲ့ဒီတိုင်းကိုမရပါမလို့အဲ့တော့ဘုန်းကြီးတော်ရမတွေတရားရတဲ့ငါးခုရှိပြီလဲကလည်းမေတ္တာဆိုတာပြစ်တာမိဘကပို့ပြစ်တာပြောတာရောဒီမှာမိတာရောအဲ့ဒီကဘုရားဒီဥစ္စာနဲ့လာရင်းလာတော့ဘုန်းကြီးတော်ရမတွေကသူတို့ကလာမှာတော့ဒီကပြည့်ရမယ်ဘောပြောသူတို့ဒါရောခေါ်ရမယ်တရားကသူတို့ဓမ္မတွေဉာဏ်ဉာဏ်နဲ့လို့ရှိတဲ့ပုဂ္ဂိုလ်ဒါရောဘာကြလားသိရမှာကပြိပါရနော်ဒီကနေ့တရားနာလိုက်တာခေါ်ရမှာကလောကီပုဂ္ဂိုလ်ဒါရောကျန်လားအဲ့တော့ဒုက္ခဝံကျင်းနေတော့ကိုယ်ကျင်းတာပေါ့ဟုတ်လားသိရမှာကနာကတော့ကျင်းတော့ဒါမှမဟုတ်ဉာဏ်တွေကျင်းနေတော့ဦးရဘယ်နဲ့ဆိုရင်သိရကမြင့်တိတ်နဲ့မတိတ်တယ်ဆိုလို့ရှိရင်ဒီကနာကြမှာမသွားဘူးဆိုတော့ဆက်ဖတ်တယ်ဒီကဒီလိုကနာမသိတော့သိတာဒီလိုလိုလမ်းနေတော့ဘာလို့လဲဆန့်သွားတာရှိပြီးကြတာနေတော့ဇမကနာတော့နာပြေးတာမယ်ဆိုတော့ဒီလိုလိုလမ်းသွားတာပေါ့ဗျာဟုတ်ကဲ့အမှန်မှန်နာဘူးလားအဲ့ဒါရဟနာတို့ဒီလိုပြောတဲ့တရားဒီယမမမင်းလက်ဖုံးတဲ့လက်နဲ့တူတယ်ဘာကြရလဲဘယ်လိုလဲနဲ့တူမမဟဲ့လက်ဖုံးလို့ဆိုတော့ရှင်းမကြဘူးဒါကိုရှင်းလို့ရမယ်ဆိုတော့ဘုန်းကြီးကလည်းမသိသူတို့ဟာဘယ်လိုလဲခင်ဗျားတို့ကိုပြတ်တယ်များကြတယ်တာရှည်တဲ့နိုင်ငံပြောတာမင်းတို့မိစ္ဆာလာကမေးကြည့်လိုက်ဒါကလည်းကြားမလားအဲ့ဒီအမိစ္ဆာကိုကြည့်ကြရမက်ကနေခြေမရတယ်တစ်ခါကအမိစ္ဆာဆိုရင်လည်းမရဘူးမက်ကနေရှိရတဲ့ခါကျသူတို့ရှိတဲ့ပုံမြင်လို့ရတယ်အဲ့ဒါဒီတော့ကကြည့်ပြရှိတာကမဲပြင်းလာလို့လားဒီကကဘာလဲရှိတာကအဲ့ဒီသွားလိုက်တော့ဒီလိုပွင့်တယ်မြတ်သွားတဲ့ဒီမှာတရားနာပါဒီလိုအဲ့ဒါဒီလိုမှာစားတဲ့တရားနာကျန်လားဘယ်လိုကြပါလဲအဲ့ဒါဆရာမကြီးအောင်တာတော့ပြီးတဲ့ဘုရားကကြီးအောင်တာတော့နာယနာနာမကြီးအောင်ဒါနဲ့သူတို့ကကြားတဲ့လူတွေကသူတို့ကမမတာမကြားဘူးဆိုတော့ကောင်းပြီမမတာကမမကိုခြေနှောင်းကြီးကလားဆက်မကွာဆိုတော့ဝိပဿနာနဲ့ခြေပြလိုက်ကျန်လားအဲ့ဒါဘယ်လိုလဲများတော့ဒီညမှာအဖြစ်ပြည့်တယ်လို့များအဲ့ဒါနဲ့သူ့အဲ့လိုတိုင်းသင်္ကြန်ဟုတ်ကဲ့လား။ဘာမှမလုပ်ရတော့ကျင်တယ်။အခါကျမှကျင်တယ်အိတ်ကအာညာလေးကြိုက်ကြိုက်ကြည့်ကြနော်။အဲ့ဒါဘာလဲကျင်တယ်သူ့သူ့ကြည့်ရအောင်မဟုတ်ဘူးခိုင်းတာကောင်းမကောင်း။ကောင်းပြီလား။ဘယ်ရလဲပြောလာတယ်သူကမကျင့်ကြံလို့ပြောလာတယ်။အဲ့လိုကျင့်ကြံလို့ပြောလာမကျင့်ကြံဖြစ်ဖြစ်ရှိကြရမယ်ဆိုတာ။ဒါကနဲ့ဘယ်တော့မှတော့ကျင့်နေတယ်မင်းကောင်းကိုကျင်လာပြောမယ်ဆိုရင်ဝင်တဲ့ကံသွားတယ်မရဘူးလား။ဒါကဘုရားဘာလဲ။အဲ့ဒါအများတို့ဖြစ်တဲ့ဆိုတော့မိုက်လန်တဲ့ကိုဒုက္ခကာလမှာမဆက်ရပါနဲ့။ဆက်ရင်မိဂနာတရားကပြည့်ပိတ်ကြတယ်။ဒိဋ္ဌိကဒါမှရှိပြီလေ။ဒါမှသနာမေရနာဒီအဝါဒမေရနာဒီနာမေရနာမေရနာဥပ္ပဇ္ဇဒေသမေရနာဒီဒီကမေရနာဟုတ်လား။ဒီနာတရားကမနာရကောလောဘဒေါသဟုတ်လားဒီနာမေကတော့ခင်ဗျားတို့နားတယ်အိတ်ကျင်တာငိုက်ကျင်တာဆိုတာနော်ဥပ္ပဇ္ဇဒေသစိတ်ကြမ်းတာအလို့လို့ဖြစ်တာနော်ဒီဥစ္စာဆိုတော့ဘာလို့ရှိတာဘောပြတန်ခါကောင်းလို့ဘာလို့ရှိတာဘောကြလားဒီလိုငါးခုကဘာလို့ကြတယ်ပြောတာသိပ္ပံစီကြတော့ပြောဘယ်ကိုသိပ္ပံစီကြပါလိမ့်မလဲသိပ္ပံစီကြတော့ပြောဒီလိုကလမ်းမပြေးတဲ့တရားဆိုတော့ကျတော့မိုက်ကလမ်းဆန်းလာမနဲ့ရှင်းဟုတ်တယ်မိုက်ကလမ်းနဲ့ဒီပေါ်မလာဘူးလားပေါ်လာဒီလမ်းနဲ့လိုက်ဒီလမ်းနဲ့မိုက်ကပေါ်မှာပဲမတွေ့ဘူးလားတော့ဆရာတော့ကြားရလားအခုဆရာမတွေ့ရတော့မိုက်ကလမ်းနဲ့ကြီးကိုကျွန်တော်တို့မတွေ့လို့မိုက်ကဟုတ်ကဲ့မရမိုက်ကလမ်းနဲ့ကြီးမတွေ့အောင်တော့ဘုရားတားကြီးပိတ်ပင်ထားဘာလို့လဲတော့ငါတော့ယနေ့ရောက်ကြပြီးကာလတရားဓမ္မတို့ဒီစံပြပါအဲ့ဒါကလည်း
ဒုက္ခလည်းပေါ်နိုင်တယ်ဒုက္ခလည်းပေါ်နိုင်တယ်အဲ့ဒါကတော့ဒေါသဒုက္ခဒုက္ခဒုက္ခဆိုနော်ဒီဒုက္ခဒုက္ခသင်္ခါမိတ်တာဆိုတာလေဒုက္ခနဲ့ဒုက္ခတစ်ခုပဲတခါတည်းဒုက္ခသင်္ခါမိတ်တာလားတခါတည်းဒုက္ခသင်္ခါမိတ်တာလားဒီအပိုင်းမှာရငါးခုကိုဆိုထားလို့နော်ဒီလိုပြောကြရလားအဲ့ဒီကဘုရားဆိုတာဘာမှပြင်းနေတဲ့ဒုက္ခကြီးဥပ္ပခဝေဒနာကြီးကသူ့ဖြစ်ဖြစ်ချင်းမရှိရင်မရလာမှာပဲမလားဘူးဗျာဒီလိုဆိုတော့လည်းမရတယ်တရားဓမ္မတွေဒီမရှိနေလို့ရှိရင်သူကဘုရားဥစ္စာပုံပေါ်တော့လက်မှာပဲမလဲဘူးလားသိကျင်းမှပလားဒါကြောင့်အများတို့မိဘမရောက်တော့ဘဝဆက်ဆက်ကမရောက်ခဲ့တာဒီလိုသာမကောင်းကြောင်းကြနေလားဒီအပိတ်ကိုမပြတ်နိုင်လို့လားတော်ပြီတရားဓမ္မတွေတော်ပြီတဲ့ဘုရားရှိခိုးပြည့်နားတော့လဲသိကြမလို့လည်းဒီနားကြီးမိဘအဘုံဉာဏ်ရှိရှိတယ်ဆိုတော့မတွေ့တယ်လေဒီလိုပိတ်ထားတယ်မိဘအဘုံဉာဏ်ရှိတယ်ဒီညာကြီးလည်းဒါဆိုဒီညာရှိတယ်ဘာကိုမတွေ့ဘူးတဲ့တရားဓမ္မတွေဒီဘမှာအဲ့ဒီဘမှာဒုက္ခချုပ်နေကြလို့ပြိဿတာဆိုရင်ဒီဘမှာမတွေ့ဘူးလည်းတွေ့အဲ့ဒါဒီတရားမှလည်းကြာလာပြီဒါကြောင့်မတွေ့ပါဘူးနဲ့ဆိုတော့ရင်းကြီးကဒါကြောင့်အာဒါဝင်ကျွန်တော်တို့သူ့ကိုယ်ကလည်းရှင်မှန်းကမှန်းကိုမသိသေးဘူးတိတ်တဲ့တရားကိုဖွင့်ရမှန်းမကျန်တဲ့ဖွင့်ရမှန်းမသိသေးလို့ကျွန်တော်တို့မတွေ့သေးတာပဲဆိုတော့လည်းဆိုတော့ပေါ်ကြလားအမှန်တရားသဘောပါတယ်ကွာနော်ဒါဥပ္ပန္နိတက်တော့ဘုန်းကြီးမဆိုလို့အလုံးသမားပြောမှာအလုံးသိမှာပြောမှာဒီအောင်ဘယ်လိုပြောမှာတရားကိုနာလို့တဲ့ပုဂ္ဂိုလ်တက်တဲ့ပုဂ္ဂိုလ်မှာသူမကောင်းဒီကဟုတ်ကလားဒါနာလို့တဲ့ပုဂ္ဂိုလ်ဆိုတော့သူမဆန်းတယ်လေဘုရားတရားနာလို့တဲ့ကိစ္စကြီးမှာမဟုတ်ဘူးဟုတ်လားနာပြီးတော့ဒီပုဂ္ဂိုလ်ကကျမ်းလားမာရဒီပုဂ္ဂိုလ်ရှိတယ်ဆိုတော့သိရှိလောက်တာဒီအပိတ်တွေကိုရှင်းမှတ်မတော်ဘူးလားအဲ့ဒါကျွန်တော်တို့ကြားဖို့နေတော့ဒီလိုရင်ကြာညံ့ညံ့မှာဆောင်နေရလို့ဆိုသူတို့ငါ့ကိုတစ်ခုပြီးတော့ပိတ်ဟုတ်လားရှင်းရလားဒါကြောင့်ဓမ္မတို့ကြားတို့ကအထုပ်တိုင်းဓမ္မတို့ဘာတဲ့ဓမ္မရိယဝိသဒါဓမ္မရိယနဲ့အဲ့ဒီကပြနေပေါ့ရပါအောင်လားအဲဒီကတော့ဒီလိုကတော့ပြောနေတော့ဒီကဒီဘယ်လဲဓမ္မရိလာတော့ဒီမှာလည်းအဲ့ဆင်တွေတော့ဗျာရမှာမလားဒီတော့လည်းဒီညာမျိုးမျိုးဟိုမျိုးဆွဲကြတယ်အဲ့ဒါလည်းဟိုဒီရကြံတယ်ဆိုတော့ဘယ်ဓမ္မတွေဘယ်မှာသာရင်သူတို့ဒီကားလို့ဆိုရင်သံဃာမျိုးတွေမှာမသက်စီအောင်ပိတ်ထားတဲ့တရားတွေဖြစ်နေတော့ခင်ဗျားတို့သံဃာရဲ့အဆုံးပြီးတော့ဘာကြောင့်ဒီတရားနာပြီးတော့လက်ခံတဲ့သံဃာတွေပြည့်နေတဲ့စကြည့်တော့ဒီလိုမျိုးနဲ့ဒီလိုမျိုးကြည့်ကြည့်ရမယ်ကြည့်ကြည့်ရမယ်ဘာကြောင့်လဲအဲ့ဒါကာရမီကိုဝန်နေတမ်းပြီးကြတယ်လမ်းကျလည်းများမကြည့်ရလို့ဒီလိုမျိုးသေးကြလားဘယ်လိုလဲပါလဲဘယ်လိုရှိရမှာလဲမေရနာတရားနာတာကိုသိတဲ့ရှိဆိုတော့မိရနာလည်းမမတက်လိုက်တာပဲဝင်နေစံစံဝေဒနာတွေဟုတ်ပါဘူးဒီလိုကြည့်ပါလေဝေဒနာလေးကြည့်ခိုင်းတာပဲဘာကြောင့်လဲသာမဆန္ဒမေရနာဆိုတဲ့လောဘဆိုတဲ့ဒုက္ခရှိတယ်တော့ဥပ္ပခါရှိလောဘကဒုက္ခဘောနာကရှိတာပဲဥပ္ပခါရောပြီးတော့ဒီကတည်းကကြောက်ရှင်လောဘဒီဒုက္ခနဲ့လာတဲ့ဖြစ်ဒီကတည်းဥပ္ပခါနဲ့လာတဲ့ခါအဲဒီလာဒီခါလေးလာဆိုတော့ဒါပရိသံမျိုးပတ်တာပြောဟောတာစိတ်ရလာတော့ရှိဒါကြောင့်လည်းဥပ္ပခါခွဲနေနေတော့မှန်ပါပါဘယ်မှာဘယ်လိုရှိကြမှာလာတဲ့စိတ်တွေဒီပြာဒီလိုတော့ဒါကြောင့်လည်းဝေဒနာတဲ့ဥပ္ပခါဝေဒနာတော့မခွဲရတော့ဘူးလားဟိုခွဲမလို့ကောင်းတာကြလို့ဖြစ်ဖြစ်တော့ဘာမှမကြောက်တော့သူဘာလို့ကောင်းလဲဘယ်မှာကြလို့ဘယ်ဟောတာရုံးပြဒီဘယ်နဲ့ဘယ်ဖြစ်ဖြစ်နေတဲ့တော့မမတော်မကတော့မကတော့ဆိုတော့ဆရာပြမခွဲရလို့မှကျန်လားဘယ်ပြမခွဲရပါလဲတောင်းတော့တောင်းတော့ပြပါသူတို့လာတော့ဘာလို့ပြလဲအဲ့ဒါခမားရီကလည်းဘာဒီကဆင်းရဲလုံးနေတော့ဖြစ်ဖြစ်ဆိုတဲ့ဘုရားကြီးဝေဒနာတွေကမှမိုင်းမညံပေးလို့ကြားကျန်လားအဲ့တော့ဝေးကြားနေလို့ရှင်တော့ဖြစ်ဖြစ်ဖြစ်ပါပဲပြောလေကောင်းကောင်းဥပ္ပခါပြောတယ်အဲ့ဒါတော့ဘယ်တော့မှဘုန်းကြီးတွေကပြောပြန်ထားလို့ဘ
Well, and then you see another people. One of us in the manner is around my dinner, mother. Every time you know, every man under there, no one bomber. No one knew I used to the king. Don't get it out of my dinner. The people are damn the airline, by the way. This was in prayer of a person. Many sheep had a super in your border of a sheep walk. They are later in a valley in a old. All we got our done, we got our done with our navy. There was no picture of people. What is people say out of Valero? People here, Master, people say you live with Tayar and Havana, so that now we do you and none of those already, like an alma. Malaria, every lama said the Valero and Valero. We got our done with our done with our navy, Samuel, and Samuel, the Valero, and Valero, Valero. People see, every big one on a lot of they are to do. While look down. People see him at the other and the other to you. Again, what am I saying that you are? Never a time at that doing a dummy. If you are, I see you are, so I don't do that for that. So what am I saying that you are never to live in a better one together. I'm not really a movie. I'm not ready to have it. That's what I'm doing. You are very good. But I'm doing it. Sit at the bar. Malaria. Oh, that's it. That's what I'm doing. And I have one of my domestics. Charlie, that's better than being with the whole concept. And then you go there, I said, don't move on to the music. Then it's good. So I'm not sure the same one about it. You know that. Galia on the Galia, and Sada, another Sada, They are not here. The man is not you that is for the best of you. You could not have you better. So you got Canada, calling us on Sabu. Madame, you do not have a to the new lady. And there is a thing you are with my real clothes. And there is a bigger lot of you tomorrow. Charlie will have him to buy them so that the mark don't know Malaysia. Very better. The heart of Malaysia. The mark of Malaysia to the I don't like that boy. The mark of Malaysia to the Venezuela. I don't like the Venezuela. The mark of when you can get the money, the mark is that you can have a canal. Huh? The man is not good at it. Shall we go? Ella, how did you ever? With my power. Look at it. See that? See that when I was there, you are on the Magoda, but you don't know how to put it behind. Or put it behind. Now, this is how I'm like. Or be put behind. You have to tell it. So, yeah. No one ever do that. You got people in it, people in it. You do that, Malay. You got people in it, you have people in it. But the law, I need to be that. You can not, I need to be that. You can't mention that. Clearly, the law says, you know, the Malay. So that's how you know it. Tomorrow, you got my time, I will be around it. Tomorrow, I know. I know it. Dama, kami lama berita dicen. Kami lama berita dicen. Sebab dia, dama, kami berita. Siapa? Dia baca siapa? Dia baca. Dama kita siapa? Kami berita siapa? Dia kita luar lain. Dia baca.
ဓမ္မပြပါတော့အနုပရိသတိဆိုတာအမှုစုပြန်တန်လာဆက်ရမယ်ဆိုတော့မပြောကြဘူးလားဒါကြောင့်ကာယပါရမီညာမှာတရားနာမှုရောဓမ္မအမှုဓမ္မပရိသတိရောဒီကကြည့်ပါတော့တရားနာမှုကတော့ဘုရားနေလို့ဆိုနာခိုက်ကြတာပါပဲဒါဝင်လို့ကြအလုံးမပေါ့ဘူးနော်အမှုပရိသတိဆိုတော့ခင်ဗျားတို့ကလမ်းမြန်ခဲ့ပြီးကြတယ်ဒါကဝေဒနာဆိုလို့ရှိရင်ခင်ဗျားတို့ကမှန်လို့ကြည့်ဓမ္မကိုအမှုပရိသတိဆိုတာလုံးမယ်ဓမ္မတော့ဆောင်းနေပါဗျာဓမ္မရဖြစ်ဖြစ်ဆိုရင်မှန်ကဖြစ်ဖြစ်ပြရမယ်ဓမ္မကဒုက္ခဆိုရင်မှန်ကဒုက္ခဓမ္မကအနတ္တကြောင့်ဓမ္မကဖြစ်ဖြစ်ဒုက္ခဒုက္ခကြောင့်မှန်ကဒုက္ခဒုက္ခလို့ကြည့်ရမယ်ဒါကြောင့်အနိစ္စပြောင်းအနိစ္စဒုက္ခပြောင်းအနတ္တပြောင်းဒုက္ခဒုက္ခပြောင်းအဲ့ဒါဓမ္မမှုဓမ္မပြုကျန်လားဓမ္မမှုဓမ္မပြုဆိုတော့ဥပဒေအမှန်ပြောကြတဲ့ဘယ်ဖြစ်ဖို့လဲအလုံးလို့ဖို့ပြောတယ်ဒါကြောင့်ဓမ္မရဲ့ဘယ်လိုဆိုလို့ရှိတယ်ဘယ်ဖြစ်ဖို့လဲဥပအောင်နဲ့ကျေးဇူးဖြစ်နေတယ်နော်ဒီမှာဓမ္မမှုဓမ္မပြုတဲ့ဗုဒ္ဓံပြုသေးတယ်လို့ဗုဒ္ဓံပြုသေးတယ်လို့ဟာပဲဖြူရတော့ရဘယ်ဓမ္မလဲဒါကဗုဒ္ဓံပြုသေးတယ်လို့ဟာလည်းကြားမှာလားသိလုံးနေတော့ကြည့်ရတယ်လို့ပဲဆံရတဲ့ကောက်ဆွဲလင်းလေးလုံးကြည့်ရနော်ကောက်ဆွဲလင်းလေးလုံးနဲ့ဒီမှာတော့သိနေတယ်မပြောင်းနိုင်ဘူးဆိုတော့ဒီလိုရှင်းမလားအဲ့တော့ခင်ဗျားတို့တရားရဟောတော်မူတာကသောတာပန်သူချင်းကြောင့်ဒီသင်္နာမကတရားနာသင်္နာမကဓမ္မမှုဓမ္မပြုတတ်ဒီလိုရှိရင်ပြီးတယ်ရှင်းမလားတရားနာရညာတဲ့ပြည်နေတယ်လို့မသိဘူးလေဒီနာပြည်နေနဲ့ဒီကနေဒီဓမ္မမျိုးဓမ္မပြုတဲ့ဒီတော့လည်းဒါရှိတောင်းနေဆိုရှိသေးတယ်ဒုက္ခပြီးနေတယ်ဒီကမှကြားဖို့သေးရလားရှင်းရလားဒါကြောင့်ဓမ္မမျိုးဓမ္မပြုတတ်ပြီးတော့ရောကြရလားဒီကဘာခေါ်မလဲဒီကအနုပတိကဒီကအရှင်ဒီကပြနေတဲ့အရှင်မကျော်နဲ့ဒီကပြနေတဲ့အရှင်ကဘာလဲဒါမှလည်းလို့ပြောဒီကကိုယ်ကနေလွယ်ရတယ်ဒီကလည်းလို့ပြောဒီကကိုယ်ကမိဂ္ဂံနဲ့တရားမဟုတ်လားမိဂ္ဂံနဲ့တရားဆိုတော့သူနဲ့သူ့အာရုံနဲ့သူနဲ့လွယ်ရောသူ့အာရုံကဖြစ်ဖြစ်ချင်းဒီကလည်းဖြစ်ဖြစ်လို့သူသဘောကျလားအဲ့တော့အာရုံဒါရမတွေဒီများရောင်ကိုမရောက်ကြနဲ့ခင်ဗျားတို့ကမကြီးရမယ်တော်တော်ဆက်တောင်းတယ်အရေးကြီးမာနီဓမ္မကြီးရဲ့ဗုဒ္ဓံကြီးရဲ့ဓမ္မကြီးရဲ့သံဃာကြီးရဲ့ဆိုတော့ဝိပဿနာကိုအနုပ္ပတိပြဆက်တယ်ဘုရားကြီးရဲ့ဆိုတော့ဘုရားကြီးရဲ့ဓမ္မကြီးရဲ့ဆိုတော့သံဃာကြီးရဲ့ဆိုတော့ဒါအနုပ္ပတိကသံဃာလိုက်တဲ့ကနာလည်းမေးတော့ဝိပဿနာသမထလို့သုံးတော့ငါတို့တောက်ဆိုးရင်းကြီးလို့ဆိုတော့ဒီချမ်းမှန်လားဒါဆိုဒီဆိုးရတဲ့လို့ကြာပြင်သုံးပါအောင်ညာနော်အမေသာလည်းတန်ကြသုံးလုံးမလဲမလိုက်နဲ့ရင်းကြီးလားဒါရင်ဒါရင်ဘာဝနာတွေဒီလိုကြီးကြတာပါတော့ဒီကဘာလို့ရမလဲအမှုကပြောရတာပฏิပတ်ပြီးတော့ကျင့်ပฏิမဲ့လို့အောင်ကျင့်ဘောဓိဓမ္မနဲ့လို့အောင်ကျင့်ဒါကြရလားဒီဓမ္မကဘာပြမယ်ဒီကဒုက္ခလို့ဒီကအနတ္တပြဒီရဲ့ဒုက္ခသိသွားလို့ပြဒီရဲ့ဆိုလို့ရှိရင်ဘယ်နဲ့ဒီတရားနဲ့ဒီအပြည့်နဲ့အပြည့်ကမဟုတ်ရဘူးလားဒါဖြင့်အပြည့်နဲ့အပြည့်ဆွဲရတာကိုဓမ္မမှုဓမ္မပြုတယ်ကျန်မလားဒီလိုကျန်တော့မကုန်မရှိတော့ဘူးပေါ့တော့တော်ကြကြလားဓမ္မနဲ့ဓမ္မပြုတဲ့တရားဘာသာလို့မဟုတ်ဘူးအပြည့်နဲ့အပြည့်သိဖို့ဒီကမောင်ဘာမှလည်းမဟုတ်ခိုးတော့မနေနဲ့ခိုးတော့မနေနဲ့လည်းနော်လက်ကိုပြောပြောဆိုတော့ဆိုတော့ခဏနောက်ကျဆိုပါနဲ့ဆိုအောင်မလုပ်တော့ဘာမှမိစ္ဆာမမယ်ဆိုတော့ဒီပဲဘုရားဖြစ်တာပေါ့ရတယ်ပြရတယ်မောရတယ်ဆိုတော့မိစ္ဆာမြင်လာမှာကို
ဘုံဘုံဆိုတော့လားမရတာမဟုတ်ဘူးပါသူရတဲ့ရှင်လေးကမြင်လို့မင်းကဘာရအဲ့ဒါဘာနဲ့ပြောလို့ရတာလေဒီကနေ့ပြောလို့ရဘာနဲ့မလို့ရလို့ဒီကဖြစ်ပြနေဒီကမလို့ရတာလို့နေစမှာတော့ဟောတော့ကဝေဒနာဟုတ်လားဟောတော့ကဝေဒနာကြီးကမလို့ရတဲ့မိစ္ဆာမိုက်ဆုံးဖြစ်ပါနဲ့ကောင်းကြတာငါရောကလို့ဒီတော့မှမရဘူးသင်္ဃာကငါရောကလို့ရပါလားဘာဖြစ်လဲတရားနဲ့မပြောဘူးကွာဒီလိုလားဒီလိုကြလားဒါမိဒီမျိုးတရားတော့ဆိုတော့ဓမ္မတို့ဓမ္မမျိုးဓမ္မကြီးဆိုတော့ဘာသာလေးမလို့ဆိုတော့လို့ဆိုရင်အကောက်လို့ပြောတာဟိကျမ်းလားဘာလို့ပြောတော့အာရုံနဲ့အာရုံကြီးသက်အောင်လို့ကျမ်းလားအာရုံကအနိစ္စကိုအာရုံကြီးကတော့ဒါကစားလို့ဆုံးတယ်ဒီဓမ္မတွေကြတာတော့ခုပွဲချင်မှာပွဲနားရဘူးတဲ့အရှိနဲ့အတိကကြအောင်လို့အတိကပါရှိတယ်မိတဲ့ကြီးကအတိကပါလို့အရှိနဲ့အတိကြရင်ဓမ္မကြီးဓမ္မကြီးတတိဖြစ်ပြောဘာလို့လဲဒါရင်ကြတော့ဘယ်လိုပြောကြမှာဆရာလားဒီနဲ့ဒီကောင်းတယ်လို့မျိုးဟုတ်ကလားအရှိကမိတဲ့ရှိနေအတိကမိတ်ဆက်ရပြီအရှိကမိတ်ဆက်ရှိကရောကောင်းတဲ့ဒီမိတ်ဆက်ဒီကားလို့ဆိုရင်ငါပဲလို့ပြောလို့နော်သူ့ပြောလို့လည်းမလုံးနဲ့လုံးလို့ရှိရင်အရှိနဲ့ကြည့်ရတော့ကြောက်မှာမကောက်လို့ရှိရင်ဘုရားဒီလိုလုံးတုံးတာဓမ္မမရတော့ဘယ်နဲ့ဆိုပါနေရမှာပေါ့ပြောမလားဒါရင်ဘုရားပူဇော်မှုဓမ္မပူဇော်မှုသံဃာပူဇော်မှုနဲ့သံဃာပူဇော်မှုလို့ရမှာလားအရှိနဲ့ကြည့်တော့အောင်လုပ်ကြလို့ဘုရားကအမိန့်နဲ့မှတ်တာလားကမေးတော့ဘုရားပူဇော်မှုဆိုမိုက်တယ်လို့ပြောတာသာမတော်ကြီးရဲ့ဘုရားနာမှုဘုရားတိုင်းရှင်းတာလားမလားဘူးလားဘုရားနာမှုဆိုတော့ဒီရှိသေးဘုရားတိုင်းရှင်းမှုရှင်းမှာပါဒီမျိုးပြုလို့ကပြီးရမယ်ဘောဓဘာပြီးရမယ်လို့ဒီလိုတွေကမလာဘူးလေလာတော့သူသေးရမှာလားဒါလည်းအဲဒီကမှာဘူးကြီးမလို့လေဒကာရမတွေဆိုနေတာအဲ့ဒါငါတို့ဘယ်မှာကြံကြတော့ပြောတော့မပြောတတ်ပါဘူးကြောက်ရပါတယ်ဆဲသူကြောက်ရပါမယ်ကဲအဲ့တော့ဘောဇိလေးပါလဲဆိုတော့ကျွန်တော်တို့ကဘောဇိလေးတွေမှာလည်းမဟုတ်ဘူးပြမတရားရှိတန်းတော်တယ်နဲကြလားဟမ်မတရားရှိဆုံးဆုံးမျိုးမှာရဲရဲရှိနေတာဟမ်မကျင်းနိုင်ပါဘူးအဖေကအတုပါပါဆိုရင်ကိုယ်မှာလည်းလုပ်နေတယ်ဘယ်ကောင်းမျိုးဟမ်ဘယ်အတုခန္ဓာကိုယ်ပြုရတယ်လားပြုရတယ်ကျွန်တော်ရဲ့ကိုယ်မှာလည်းလုပ်နေတယ်ဆိုတော့နိုင်ပါသေးလားအစွမ်းဆိုတာယူသွားလို့ဆိုရင်ကျင့်တရားဓမ္မတို့ယုဒနာလက္ခဏာယူပန်းဆိုတော့အမျိုးဖောက်ပြန်တာသင်ရတယ်လို့ရှိရလားဖောက်ပြန်တယ်လို့ကမဟုတ်ဘူးလားအဲ့ဒါကိုဆိုရင်ကျွန်တော်တို့အကျဉ်းကြံမျိုးလေးပဲဆိုတော့ကြံမျိုးလေးကြက်ပဲလာငါအောက်ကြကြံလို့ဒီလိုကြမယ်လားဘယ်ရှင်းရလားဒါရင်ဓမ္မတို့ခင်ဗျားတို့မှာသောတာပန်ကြည့်ခြင်းဒီလိုရှိတယ်သောတာပန်ကြည့်ရကြရကိုနာသစ္စာနဲ့ပတ်သက်ပြီးနာမနော်ဒါလူတို့ဘာရောက်သွားနာမလို့ဒါမဖြစ်ဘူးရပါမလားသစ္စာနဲ့ပတ်သက်ဘူးတဲ့အဲ့ဒါကြောင့်အဲ့ဒါသစ္စာနဲ့ပတ်သက်ပြီးနာမှုဆိုတဲ့အနိစ္စသစ္စာနဲ့ပတ်သက်တဲ့တရားသစ္စာကိုသိကြည့်လို့ပြောမှာပြောမလားအဲ့ဒီတရားနာပြီးသစ္စာလဲအဲ့ဒီတရားသက်ပါလို့အဲ့ဒီနှစ်ခုပြည့်စုံရင်ဘာဖြစ်လဲငါတို့အဲ့ဒါဒီလိုပြောကြရင်သာသာကပြင်းနေဆိုတဲ့ဓမ္မကိုကိုယ်ကျဆိုရလို့လားအဲ့တော့သာသာကမပြင်းရင်ကြောင်းကလည်းဒီနှစ်ခုကိုတော့ဒီလိုပဲမှတ်မိဘူးဒီနှစ်ခုတော့လောက်ပါရမယ်ဆိုလို့ရှိရင်လည်းသံဃာတဲ့ဒီရဏတရားနာတာကလာအောင်နေကြရုပ်နေမှတ်တာဘုရားကဓမ္မနည်းဓမ္မတတိစက်တိမပြောင်းတာမလာရလားလာတဲ့အခါကျတော့ဒီဘာပြောကြမှာလဲဒီလိုရှိမှရှိမရှိနိုင်လို့ရှိရင်မင်းပုံကြီးတရားပေါ်လို့နာနာမင်းကဓမ္မနည်းတရားတတိနာလို့ဆက်မသေးဘူးဟုတ်ကလားအဲ့ဒါဘုရားနာမှုတစ်ခုတည်းနဲ့ကတော့မရှိနိုင်တော့
ဓမ္မနုဓမ္မတိပတိပါအောင်ပါဘူးဓမ္မနုဓမ္မတိပတိကိုလဲမယ်ဆိုရင်တော့မိဂမကပါလိမ့်မယ်ကံကြမယ်ဓမ္မနုဓမ္မတိပတိဆိုလည်းဘုရားတဲ့နဲ့ဘယ်လိုမှာလို့ရဘုရားတဲ့ခန္ဓာကိုယ်ရဲ့ရောက်တော့ဘယ်လိုလဲအဲ့ဒီရောက်မှာဧကံပြည့်နေတော့ဘုံနဲ့သံဃာရဲ့ထောက်ခံမှာဆိုတော့ဒါသူ့ကမနငါးခုဝမ်းမလာဘူးဝင်ရတော့ခင်ဗျားတို့သူတို့ကအထာဆိုင်ကိုချသူတို့ကအသွားဆိုင်ဒါတော့သူတို့ကဒီမက်ဖို့ကသိတာဘယ်လိုလဲရောက်ခွင့်တယ်ဆွနဲ့လမ်းကိုပေါ်ရကျင်းမလားဒါမှမဟုတ်ကြဘူးမာရလာရင်တော့အဲ့ဒါဒီမာရကခင်ဗျားတို့ကဒီကြီးဖြစ်ပြီးကြတယ်လက်ခံနေအဲ့ဆံကောင်းလို့ပြန်နေဒီလိုကလားဒီမာရကလည်းလောက်ကြမယ်အဲ့ဒါကမှမလောက်ကြဘူးနဲ့ဒီကအဲ့ရှင်လို့ရှိမရဘူးအဲ့လိုကြပဲဒီဘက်ကတော့အဲ့လိုတောင်းတယ်ဒီလိုလုံးနေနဲ့ဟုတ်ကလားခင်ဗျားတို့ဒီလိုမျိုးနဲ့ဒီဥစ္စာကိုအမှန်တန်လည်းကြကြတယ်ဘာမှကောင်းလဲလဲရတယ်ပေါ်တော့အဲ့ဒီကကြီးကလှုပ်ပြီးလှုပ်ပြီးလှုပ်လိုက်ပြီးမှတရားဆိုင်သွားဆိုပြီးရှင်နဲ့ပြန်ဆယ်ရရသေးတယ်မရတယ်ဒီရတဲ့တဏ္ဍာရဘောဓဟုဟုတ်ကလားဒါရတဲ့တဏ္ဍာရခင်ဗျားတို့ကကျင့်နေတယ်လားဟုတ်ကလားဒါကြောင့်ဓမ္မရမတွေနိဗ္ဗာန်တရားကြီးဘယ်ချိန်မှရတဲ့ဓမ္မအနုဓမ္မတိပတိလောက်တဲ့ချိန်မှလာတဲ့ဘယ်ချိန်မှရတဲ့ဒီချိန်မှလာမှဆိုတော့လာရရမည်လို့ပြောရင်းနဲ့နည်းနဲ့တောင်းပေးထားတယ်ပြေးလို့အဲဒီဓမ္မအနုဓမ္မတိပတိပြောင်းတာလုံလိုက်ဒါတို့သူတို့ကိုလည်းမင်းတို့လည်းဓမ္မပဲဆိုပြီးဓမ္မအနုဓမ္မတိပြောင်းလို့မင်းတို့လည်းဓမ္မပဲဆိုပြီးဓမ္မအနုပတိပတိပြောင်းလို့မင်းတို့လည်းဓမ္မပဲဆိုပြီးဒီကဘာလို့ရဒီလည်းဒီကဘာလို့ရဒီလည်းဒီဘာလို့ရရပြီမဲ့သိကြတယ်သိကြကြပြီဒီပါဘူးဒီလိုလားဒါလောက်ကြသလားအားကြခြင်းဒီကံကိုဝင်တယ်ကျွန်တော်တို့ဒီလိုပြအောင်လို့ဆိုတော့လာသိကြကြခြင်းရှင်မောင်းတဲ့ဒီလိုရဒီလိုပဲရှင်ကြမှာလာမှာရင်ဆိုတော့ရင်းနေရတယ်ဒီတရားအထုတ်တဲ့ရှင်မှာလာမှာဒီလိုရှင်ကြတဲ့တရားဥသိနေလို့ခင်ဗျားတို့လာတယ်မသိတော့ဘူးသဘောကျလားအဲ့ဒါဒီတော့ကိုရနေတဲ့ဒီကောင်းကောင်းပြည့်နေရပြီဟုတ်ကဲ့နောက်ပြန်မှငါးပြည့်နေရတော့လာမှလာရတာမသိဘူးအဲ့ဒီစိတ်ကတော့မသိဘူးအားထုတ်တဲ့ရှင်ကြတဲ့ဒီကဒီလိုတိုင်းကိုနေတယ်ဒီချိန်ဆောင်းဝင်ရမယ်ရှင်ကြရင်တော့သိရမယ်အများကြီးနေတဲ့ရှင်ကြီးလည်းမသိဘူးဒီလိုလည်းသိကြမရှိပါဘူးရင်းရလားဒုရတိုင်းနေတဲ့ဓမ္မတွေကြတော့ဒီများကြီးတိုင်းနေတယ်အများအောင်နေတဲ့ဘယ်တဲ့သူတို့ကိုပေါ်လာနေတဲ့အချိန်မလားလာသေးလားမလာပါဘူးတဲ့ဓမ္မတွေရိုးရနေရတော့ပါမလာတော့ဟုတ်တာဟုတ်မလာတော့အိတ်ဆန်လာတော့ပြင်းနေတယ်ဒီလိုရဲတဲ့စိတ်ကုံပါတော့ဆိုတော့ဥဒိယကုသဒီလိုကျန်လောက်စားလို့ဆိုကျုပ်ကဆက်ဆက်တဲ့ဖြစ်တာဒီဆိုယူပြီးတယ်ဒီလိုကလားဒါတော့ရရဲကဘယ်လိုဆိုတော့ဆိုတော့ပေါ်လာဒါကြောင့်ဒီနောက်တဲ့ဒီသားလို့ဆိုလို့ချင်းဓမ္မကိုမဟုတ်ကြားတဲ့ဇာငါးချက်ဘောင်းဘောင်းကျမှတ်တယ်ဒါရင်အခုဒီပါလို့ရမယ်ဒီလိုဆိုလို့ချင်းလမ်းပွင့်ပြီးမသိနိုင်လားအဲ့တော့ငါးပါးကချင်းဓမ္မကိုအင်းတော်ပါလို့တော့မှတ်ရအင်းတော်ပါဆိုတော့ဘာရင်ဆိုတော့ရှင်မအင်းတော်ပါချင်းဒီရဲ့ရှင်ရဲ့ပေါ်မှာဒီကဘာကိုရဲသေးတယ်ဒီလိုရေးတယ်ဆိုဟုတ်လားတက်တဲ့စီစုမထားရဘူးဒါဖြစ်လို့ဒီမဲ့တကယ်တော့အင်္ဂလာမိတ်ဆက်ကြတာဒီလိုကလားဘာမိတ်ဆက်နေရတော့အဲ့တော့ဒီအင်္ဂလာတွေမှာမကောင်းတဲ့လက်မတောင်ပဲမှုလုပ်ရမယ်မလုပ်တော့ရမလားလည်းမကောင်းတဲ့မှာလည်းလည်းမကောင်းတဲ့လည်းမကောင်းတဲ့မှာပေါ်ရမတော့အင်္ဂလာတော့ဒီမဆိုင်နေဘူးလို့ဒါရမလို့ဒီကရဲကျင်းမှန်းပြီးတော့ဆဲရလိမ့်မယ်မကျင်းမှန်းရဘူးလားဟုတ်ပါငါနိုင်တယ်ဆိုရင်ဒါလည်းအောင်ကျင်းမှန်းရတယ်နော်အဲ့ရတော့မလာကျင်းမှန်းမလားကျင်းမှန်းတော့မဆိုရဲအဲ့ရကြီးတော့အမြင်စက်ကျင်းပြီးတော့
ပေါ်ကြတယ်ဓမ္မတို့ဒါပေမဲ့ဒီလိုကမှပြောရသည်ဓမ္မတို့ဓမ္မနည်းဓမ္မဝတိပတ္တိကိုနှောက်ချက်ပေးတယ်ကြာဒါကြောင့်နိဝရဏတရားလို့ပြောရနာမည်ပေးလို့ရှိကျင်းမလားကျင်းမလို့ရှိရင်ဓမ္မတို့ပြောရင်းနဲ့ဆက်ကြအောင်ဒီနန္ဒကဟောတာကတရားမဟုတ်ဒီနန္ဒကဟောတာတရားမဟုတ်ဘူးဒါမှမဟုတ်ဒီနန္ဒကဟောတဲ့တရားမပုတ်ပြီးတော့ဘူးပဲနော်တပုတ်ကဘာပြဟောတယ်ဆိုဘူးပဲပြနော်တပုတ်ကပြည့်တယ်ပြဒီနေ့တော့ရှင်နာအယူပါတဲ့ဥပမာပြဟောအဲ့တော့မနေ့ကတရားနာပြီးဘုရားရှင်ကိုယ်တော်ပြဒုက္ခိမာတွေဒုက္ခိမာတွေကတရားနာရတဲ့သင်္နကတရားနာရတဲ့တောင်းတာတဲ့သူကပြည့်သွားတော့ဘုရားရှင်ဘုရားကြရတဲ့တရားရှင်မနေ့ကတရားနာပြီးတော့ဆုံးဒုက္ခိမာတွေဒီနေ့လာပြီးနေလားဆက်လို့ရနေလားအဲ့ဒါမင်းတို့သိကိုကျွန်တော်ပြည့်သွားတယ်လက်ပြီးဖြစ်သွားဆက်လို့ရနေလားနည်းနည်းရနေသေးလားလို့ပြောတာအဲ့တော့ဒုက္ခနာတွေဘုရားသိဒီလို14လနေတယ်ဆိုတော့ဒီဘုရားကနာရတာသိနေပြီဒီဇမန်ကဘုရားနာရတာကျင်းတယ်လို့ပြောတာမကျင်းတယ်လို့ပြောတာလေ15လနေလို့ဆို14လရှိသေးတယ်ဆိုတော့ဘုရားရဲ့ဒီလိုပါပဲနောက်ပြန်ကြလို့ရှိရင်တတ္တဝံဒီနဲ့တွေတတ္တဝံဒီနဲ့ဇရဝံဒီနဲ့တွေကနာဝံဒီနဲ့တွေကဝမ်းနဲ့ရှင်းနဲ့တွေကဘယ်လိုလဲလို့ပြောရတယ်သူတို့အောက်တန်းတောင်းတဲ့လူကအောက်တန်းအလတ်တန်းတောင်းတဲ့လူကဆုံးမတောင်းတဲ့လူကဒါသူတို့သိပြီးတော့ဘဝရမတွေသိရတာနော်ဆန္ဒရပရိသတ်တွေပေါ့ဗျာသံဃာမှုတွေကအဲ့ဒါကြောင့်မလို့ဆုံးမတယ်ဘဝရမတွေကြောက်ကြဒီမဲ့တို့နှလုံးရဲ့ကြီးရင်းထားရမယ်ဝမ်းနဲ့ပြောင်းထားတယ်တဲ့ဒီမှာဒီဒုက္ခကြီးများတွေဒုက္ခရောက်နေမဲ့မရဘူးလားသံဃာရဲ့ပုဂ္ဂိုလ်တတ်တာလားသံဃာလည်းဆက်ရတော်တယ်ကမိဘလည်းဆက်ရနာကအဆုံးသားလူကဝမ်းနဲ့တရားတွေဆိုနေတရားတွေဆိုနေပုဂ္ဂိုလ်မျိုးမျိုးကြားရတာဒီတရားကြောင့်ကပုဂ္ဂိုလ်လို့ဆန္ဒရအဲ့ဒါဘုရားတို့ကြီးအလိုဆန္ဒကိုဒီတော့ကြားလို့ကျင်းကျင်းထားတာလောဘမဟုတ်ပါဘူးဒါဆန္ဒပါဒီလိုလားကျင်းကျင်းထားတာဝိရှားကြလို့ပဲဗျာဝိရှားတဲ့ကတလုံးကကြားလိုက်လားမတော်ဘူးမလုံးကကြားလိုက်လားဘာဖြစ်လို့လဲငါ့ကိုကြောက်လို့ဒီမှာလည်းသူတို့ကပုံပြီးကြောက်လို့ဒီလိုလားသူတို့ကပုံဒုက္ခပုံမှာသူကနာမကြံဒုက္ခနာမကြံတာပဲဆိုတော့ဘုရားတို့မှန်းလို့ကဘယ်လိုဘုရားကလည်းကြည့်နေကျင့်ရပါဘူးဆိုတော့ဒုက္ခလေးလုံးတိုင်းသဘောကျသဘောကိုယ်နဲ့တော်ရတဲ့သုံးလုံးနဲ့ဆန်းရပြီးတော့ဆိုတော့ဒီလိုရောက်မြတ်အဲဒီလောက်ကြောင်ကျွန်တော်တို့ရှင်းမှုတွေပေါ်လာလို့လားတောင်းပြီးတာပြန်ဒီမှာရဘုရားရှိသွားတော့လာပြီးမြင်ကြည့်ဆိုတော့ရှင်မကခေါ်လာအောင်ကနော်မဟုတ်ရှင်တို့ကိုဖိတ်ခိုင်းနေတယ်ဒီလိုအဲ့ဒါနဲ့ကိုကြည့်ရလားမရှိပါဘူးလို့ဒါလည်းမရှိဘူးဆိုတော့ဘာမှမကြည့်ရဘူးဒီလိုမှမကြည့်ဘူးနောက်ဘုရားကအပေါ်ဘာမှမတန်ဖြစ်တယ်အဲ့ဒါကိုဒီတရားဟောနေတာကိုဒီလိုပုံရရတဲ့ပုဂ္ဂိုလ်မြင်လို့ရှိရင်ဘယ်လိုသိဆုံးမှဖြစ်လဲမပြတ်ဘူးဒါရင်ရှိသေးတယ်ဒီလိုဖြစ်အရိယာကြီးဖြစ်နေတာဓမ္မဟုတ်လားသူရှင်နေကြရည်မမြင်ရဘူးဆိုတဲ့ဘုရားမျိုးအပြစ်တင်မှာဆိုလို့စောင်းပြီးနေတယ်ဆိုတော့လေဟောဘုံနေဥပ္ပါကျန်တဲ့လည်းဘယ်လောက်ကြာလဲဒီလိုလည်းအကုန်ကြည့်ကြတယ်သူ့ဖမ်းနေပြီအဲဒါကြောင့်ဓမ္မတို့ဒီလိုဝင်နေတယ်လို့ဆိုကြောင်းကြတာလည်းဥစ္စာကြီးပဲရှင်းတယ်လို့ရှင်းတယ်ဒီလိုဆိုကြတယ်ဒီလိုကကြည့်ရတာကမင်္ဂလာကြီးဟမ်ဒီလိုနဲ့ခေါ်ပါနေရတယ်အမင်္ဂလာကြီးအခုဒီရောင်းရပြောလာတယ်ဒီလိုနဲ့ခေါ်ပါရင်ပါမင်္ဂလာဒီလိုနေရတယ်ဘယ်ငယ်နဲ့ဒီပြီးတော်တယ်မင်းတို့ကတကယ်ကြကြလားဘယ်မှာတော့တားလို့နန်သားတွေနဲ့ဒီလိုနေရလို့ရှိရင်ရမ်းရတဲ့နဲ့ကြည့်ရတာဒါပြည့်နေတယ်အမင်္ဂလာပြည့်နေတယ်ဟုတ်လား
သောခါဒီကလည်းစံတဲ့ပြုတ်သွားတဲ့ခါကြလို့ရှင်ပါတဲ့မင်္ဂလာဆိုတော့ဒီမှာတော့မင်္ဂလာနဲ့တော့တန်ခါကြည့်ပါလေဟမ်ဒါတော့မင်္ဂလာဘုရားကြလို့ရှင်ဘုရားကဒီတန်တဲ့လို့ဆိုပြီးကာလဒါသိတာဘူးဘုရားနဲ့ပြောတယ်ဆိုတော့ဖုန်ကြည့်ရတာဟုတ်တယ်အဲ့ဒီဆိုရင်သိတာအဲ့ဒီဆိုရင်ကျေကြည့်သွားဖို့လက်သွားဖို့မင်္ဂလာရှိပါမဆိုရဘူးလားအဲ့ဒီဆိုတော့သိကြမလားဘူးသိကြမလားဘူးတပည့်ကြကလားသေရဝင်ဓမ္မတို့ဒီမနကဥပါလို့ဆိုရင်ဒီရစိတ်နဲ့ဘုရားနဲ့စိတ်ကြောင်းပုံမှာအခုရှိတယ်ဉာဏ်ကျန်တယ်ဥပ္ပဒေကြီးကြတယ်သင်ကြားတယ်ဒါကနဲ့ဝါဒီလို့ကြာလာမပြီးသေးဘူးလို့ပြောတာနဲ့မနကလာဟုတ်ကမင်းဟာသူ့ပြန်တရားပြီးနှုံးနဲ့မနေ့ကတရားဆက်ဆက်ဝိရဏထားဟောဝိရဏရထားဟောတယ်ဘာရဟောတယ်ဝိရဏထားဟောတယ်ဒီလိုဥပမာဥပမာရတယ်တော်ပြီးကောင်းတဲ့ပုဂ္ဂိုလ်ဆိုရင်လည်းပြန်ဆန်းပြန်တယ်ဒီသိက္ခာများအကြောင်းကိုဒီလုံးမဝင်ရတဲ့ဘောပြထိုက်ဖြစ်တယ်မှာရင်းနေလားဘယ်လိုလဲဝင်ရလဲဒီလုံးမဝင်ရတယ်တဲ့ဘေးရည်ရတယ်မြန်မာကိုတော့ဖြင့်ဒီကံလုံးဝင်နေမချက်ဘူးကျက်ကံကျင်ရတဲ့ဘုရားမင်းနဲ့တော်လာတဲ့ရှင်ကြီးကမရှိဘူးမရှိတော့မဟုတ်ကြလို့ရှင်နေလည်းမဝင်ပြီးကြတာသိက္ခာများတွေကကျမ်းနဲ့စနေတာအဲ့တော့ကျောင်းနဲ့သင်ကြတော့ဘုရားတို့မနေ့ကတောင်းတော့ငါလည်းဟောမယ်မသိကြလည်းပြန်လို့ကြမသိလည်းမြင်ပြီးမနေနဲ့ဒီကဒီဆန်းရတော့ပြောလို့ရှိအဲ့တော့ဒီလိုနဲ့မှာကြမယ်ငါးတော်ရှိတယ်ကွာငါးတော်ကိုအယူခွာအယူခွာတဲ့ကဘာလို့ခွာမလို့အသားရဲ့အရေးအထားမှဆိုလို့ရှိရင်ကြားရမှာကျဲလို့ရှိရမယ်။အဲဒီကိုရတဲ့ကြောကမရှိလို့အဲဒီကိုရတဲ့ကြောလေးကိုကျတော့ကျမ်းနဲ့အရေးကောင်းရအောင်ဆိုပြီးကြတာခွာကြပြီးကြတော့ခါကြလို့ရှိရင်ဘင်းနဲ့အကျဲမပြတ်ခဲနဲ့တော့မကွာဘူး။ကွာပါဒါပြန်အကျဲလေးကိုဆက်ပြီးကြတော့ဆက်လိုက်ကြလို့အကျမ်းကားပါဒီကြားကျင်တဲ့အရေးပါရောအကျဉ်းလေးတွေကလည်းဆက်သွားတယ်လို့ဒီလိုတောင်းပြီးတောင်းရနဲ့ဆက်လိုက်တဲ့အခါကျတော့ပြန်တော့တာရောက်သွားတဲ့အခါကျတော့ရှင်ဘင်းတဲ့ဒီမောကိုဒီအယူကိုဒီပေါ်ပြန်အောင်များတော့လေလှတာပြင့်တယ်ကောင်းရတယ်ဆိုတော့ဒီလိုရအောင်လားဟုတ်ကြဘယ်နည်းကဘာမှတော့လို့ဘိုင်းလို့ဒီရောပြတ်ပြီးတော့ရှင်ပြန်လာဘာလဲဆက်ထားတယ်ဘာလဲနဲ့ဆက်ထားတယ်ဆိုတော့ဓမ္မတွေအမြင်တိုင်းနဲ့ပြန်ဖြစ်နိုင်ရလားမဖြစ်နိုင်တော့ပါဘူးတဲ့အဲ့ဒါခမောတို့ဝိပဿနာရှိတဲ့အခါလဲဒီကုန်းရှိပါလို့စမဏကပြပြန်တယ်ရအောင်ဆက်ပါတော့ရဘာလဲဆက်ပါဒီမှာဆက်ဓမ္မတွေဒီဆိုတာဘာလဲဆိုလို့ရှိရင်ဒါပြင်းတဲ့ကနော်အဆန်းအတန်တွေပါလို့တော့ဒီကတတ်တဲ့ကံတွေရတာဖြစ်တဲ့ဓမ္မဆိုတော့ပြင်းတဲ့ကနော်ဒီကဆက်ပြီးတော့ကံတွေရတာရမနာဘူးဆိုတာဒီကအကျဉ်းတော့ရအကျဉ်းနဲ့ပြင်လို့ဆက်ရမယ်ဆိုလို့ရှိရင်ပြင်းတဲ့ကအဆန်းနဲ့ပြင်အကျဉ်းကမျိုးလုံးတွေပါတယ်နဲ့ပေါင်းလိုက်တဲ့အခါကျလူတွေနဲ့ဖြစ်နေတယ်ဓမ္မဟမ်အလူဆိုတာဒီအကျဉ်းနဲ့ပြင်ဆက်ထားတာကိုလူခေါ်ကြရင်းနေလားဒီကအကျဉ်းအာရဏဒီကဘာလဲဒီကဒီပါတတကံတော်ရတာဖြစ်တဲ့ဓမ္မပေါ်ဗျာဒီစတိတတကံတော်ဆိုရတာရမနာပေါ်ဗျာတပည့်ကြတယ်ဘယ်လိုရှိလဲဒါကအကျဉ်းဆောက်ပြီးဆောက်တာတဲ့ဓမ္မတွေဒီကဆက်ဆက်ထားတဲ့ဘုံနဲ့မျိုးလို့ရှင်အကျဉ်းကိုသိရဒီငါမကြည့်နဲ့ဆိုလို့ရှိရင်ဒီမဲ့ကလည်းသူဆင်းနေရတာပဲငါမကြည့်နဲ့ဆိုတော့ဟုတ်လားအကျဉ်းအားလုံးကိုကြည့်အကျဉ်းကဆက်ပြီးတော့ဘာနာလို့ပါရတော့ကိုလေဒီကဂရုပြုရှိလို့သင်ရတယ်ကိုပြုရှိလို့ကိုပြုရှိရမှာသင်ရဒီနေ့ကအစကံတွေရောပို့ရတယ်အဲဒီကဆက်ဆက်သွားတာပါလို့မတော်နဲ့မျိုးဒါလည်းပို့တာဒါလည်းပို့တာဆိုတော့တခါတော့ကြားဝင်ပြီးဆက်မဆက်ဘူးလားဒီကဆက်တာအဲဒီကမှာကြားဝင်ပြီးဆက်သွားတဲ့ခါကျတော့ဘိုးတဲ့ဒီပါဠိရမယ်ဆိုတော့မက်ကနေပြီးဒီကြားဝင်တဲ့တခါဆက်သိချင်တာတွေဟောဖို့ဘယ်လောက်များသိကြတယ်ဘယ်လောက်သိကြတယ်လဲတော့
ဒီဘက်ကခင်ဗျားတို့ကျင်တဲ့ကအဆင်းရမှမဟုတ်ဘူးဒီကအကျဉ်းကမျိုးလုံးသားနာကောင်တွေကပူဒီပေါ့ဗျာတပည့်ကြရမခုပါအောင်ဒါလူဖြစ်တယ်လို့ချင်းဒီဆိုတော့ကျင်တဲ့ကတော့သူဆံနိုင်ရတာအကျဉ်းကတော့ဒါကငါ့အားကြီးကိုဗျာဟုတ်ကဲ့အဲ့ဒီမခုကိုကျင်တဲ့ကနဲ့ကျင်းကအားကိုတခါတော့မခုကိုမှုတွဲထားတာကဘယ်လိုလဲတမဒါကနွားရည်ဒါကနွားပူဟုတ်လားဒီကကြောလေးတွေတော့တွဲထားတဲ့ခါကျတော့ငါတော့မစအောင်တော့ဗျာဒီကြောလေးကိုအဲဒီကမပြောလိုက်တဲ့ခါကျတော့ဒီကရမကြံဖုံးရဆိုတော့အရင်ကနွားကအစ်စ်ဖြစ်သေးတယ်ဒါကဘယ်မှာမှုလဲမရှိတော့ဘာလို့ချက်ပြီးလို့တပည့်ကြလားဘာလို့လဲဒီမှာလည်းဓမ္မတွေအကျဉ်းကိုလည်းခင်ဗျားတို့ဆင်းနေကြတာအကျဉ်းကိုဆင်းနေကြရတယ်ဘယ်လိုလဲငါမှာတော့ဘယ်လိုဆက်တာလဲအကျဉ်းကိုတော့ကြဘုံလေးကြီးရဲ့ခင်ဗျားတို့ကမှမှာလည်းဘုံကြီးရဆိုတော့ကမျိုးလုံးမှာလည်းအခုဒီကိုဆင်းမှာလည်းဒီကိုဆင်းမှာရောဆင်းမှာလည်းဆိုတော့ဆင်းတော့ဟိုလိုဆက်နေပြီလားဒါဖြင့်အကျဉ်းလေးဆိုတော့ဒီကအသားနဲ့အမြင်နဲ့ဆက်တယ်ဦးဝဲဆက်မနေဘူးလားဒါလေးကိုသာရိယာနဲ့မဆက်လို့ရှိရင်ဒီလိုနဲ့ဒီကဆဲရတာတဘောကြလားအဲ့ဒီတော့ကိုတဲ့ဒုက္ခမြားကိုသုံးလို့သုံးရရမယ်တဲ့ငါကမြင်ဖြစ်လို့ဒါကမရဖြစ်ဖြစ်လာတော့ပြောနေကြတာဒီလိုညာနဲ့ခွဲလို့ရှိရင်လည်းဒါကညာရမဒီကပါတော့အကျဉ်းရမကိုခွဲလို့ခါကြလို့ရှိရင်လည်းဒီသတိတော်ကနာကြီးကပါရမနအသက်ရှိနေဖြစ်တယ်ဒီဥပဒေကနာရကဘုရားဓမ္မဒီလိုမျိုးဒီကြရတော့သူ့အောင်တဲ့ဒီကနာမည်သေးသေးကထားရမယ်ဆိုလို့ရှိရင်ဒါပေါင်းရလို့ရှိရင်ဒါဓမ္မကိုရင်းနေတာမရှိဘူးလားသတိတော်ကနာကြီးကပါရမနဒီလိုမျိုးရတာဒီကနာမတာဒီကယုဒ္ဓမာတွေမနေဘူးလားအဲ့ဒီလိုတော့သုံးနိုင်လို့ကျန်ပေါင်းနိုင်တော့ပေါင်းလို့ရှိရင်ရုံနာမရှိပါတော့အဲ့ဒီရုံနာနာကိုတစ်ခါကျော်ထားရတာစိတ်ကူလည်းမရှိရုပ်ကူလည်းမရှိလို့ကျော်ဆက်ထားရတာတမှားတော့တမန်ကြအဲ့ဒါကိုခင်ဗျားတို့ညမပြတ်လို့ရှိရင်ဘယ်လိုလဲအကျဉ်းတော့ခင်ရတယ်ကျဉ်းတဲ့ကညမလည်းကျဉ်းရအကျဉ်းတော့အဲ့တော့ဓမ္မတွေကညံသားနဲ့သင်္ကေတတရားထားပါကြဉာဏ်သားနဲ့သင်္ကေတတရားကိုဆက်တင်လို့ဆက်တင်လားဆက်တင်တော့ဘုရားကမှဒီတမားကိုတိုးလို့ဆက်နေဒီစံကိုဝင်လို့ရမယ်နော်မင်းကဒီတမားကြီးရောင်းနေတာတော့ဒီကလည်းမြည်ဒီကတော့ဒါဆိုအမြင့်တော်တဲ့နေရာကိုပတ်နေပါကျန်မလားတာရှိနေရအမြင့်တော်တဲ့နေရာကိုဖတ်တော့လို့ညာနဲ့ဖြေဖို့တော့တာဘောကြလားအဲ့ဒါမြင့်တော်တဲ့နေရာကိုဖတ်တော့လို့ဒီမြင့်ဒီကားလို့ဆိုလို့ရှိရင်ဒါကမှတော့အမြင့်ကြီးတန်းနေလို့ရှိရင်အပန်းအားပေးနိုင်တယ်ခဏဒီနည်းနဲ့ကလည်းတစ်ခုခုနဲ့ကလည်းကျေဆက်နေရလို့ရှိရင်အပန်းအားပေးဒီတော့ဘာလဲမှမလို့လားအဲ့ဒါကြောင့်ဗြဟ္မဏတို့အများတို့ဒီပါယုံဒီကရုပ်ဆုံးလို့ရှိရင်ရုပ်ဖြစ်တယ်ဟုတ်လားအပါဟုတ်ကိုယ်ကံလို့ဘာရမ်းလို့ရှိရင်ဒီကံလို့ပါတော့ဒီအမှန်ဟုတ်ကိုမှုကကျန်းတဲ့လုပ်နေနော်ဒီအရသာလေးကိုဘာလို့ဒီလိုဒီတန်ကြရတာကမှုကိုကျန်းတယ်လို့ဆိုတာလို့ပဲဒီလိုရှိပါဆိုကြားမလို့လားကြားနေတော့ဒါကတရားကိုဟောတယ်ဘာကြောင့်ဒီလိုကလည်းသတိတော်ကောင်းကောင်းကြီးတာမမလို့မရှိရဘူးဒီလိုဒါကြီးအကုန်ကြီးမှနိဗ္ဗာန်ရောက်မယ်ဆိုလို့ရှိရင်ဒီလိုအတော်ပါကြီးရှိရဟုတ်ကဲ့အဲ့တော့အရင်အပေါ်ဆုံးတဲ့အလုံးလုံးတာပေါ့ဒီလိုဟာလေးကဘယ်လိုဆန္ဒတော်ညွှန်နေတော့အတော်ကြနေပြီဒီလိုဟာကဘာလဲဒီကောင်လာပြန်အန္တရာယ်တော့မဟုတ်ဘူးတော်စိတ်ကြီးလည်းဖြစ်နေတယ်ဒီလိုကြနေပြီလားအဲ့ဒါဧကရမဘုဒ္ဓဆိုဘာလို့လဲဘုရားဆိုတော့တိုင်းဒီတော်ပြသတိဆံနေရတယ်ဒီမှာဘာသာတော့ဒီစိတ်ကရှိဘောကြလားဘောကြရှိလို့ရှိရင်ငါပြောလို့ဒီနေ့ဆိုတော့ဒီကမှာသတိတော်ဘာနဲ့သိရတာရမနာဟုတ်လားဒီကောင်းနေလေလား
ဒီကယူပတ်တဲ့ဓမ္မရောတာဆက်တဲ့ဓမ္မလုံးတွေကအများကြီးရှိနေဝေဒနာကအဲ့ဒီဓမ္မလုံးမှာပါတယ်ဒီသက်သာကုန်ပါဝေဒနာဓမ္မရုံကိုဒီမှာပါတယ်ဆိုတော့ဓမ္မယုံဆိုတာမလို့ရဘူးလားဒါတော့ဓမ္မယုံတစ်ခုရှိတယ်လို့ကျွန်တော်တို့သိပြီဓမ္မကြောင့်ဓမ္မယုံတစ်ခုရှိတဲ့ကြောင့်ဆိုတော့ဝေဒနာသုံးခုကဘာပါလဲငြုံနေမှမလို့ရဓမ္မယုံပါလေအဲ့ဒီဓမ္မယုံကိုလည်းကျုံနေတာနဲ့ဝေဒနာသုံးခုကလည်းရှိပါတော့ရှင်းမလားဝေဒနာသုံးခုလည်းရှိတယ်လို့ရှင်းပါရင်လည်းဆိုနော်ဒီဝေဒနာသုံးခုကိုဖြစ်ဖြစ်ရှိတဲ့ဒီကနေပြီးတော့ဒါကဝေဒနာကြီးကဓမ္မဆိုတော့ဓမ္မတွေဒီဓမ္မကိုဒီနိုင်ငံမှာဆက်ဆက်တယ်။အဲ့ဒါဟိုလည်းဓမ္မဆက်တာ။ဒါတော့ဓမ္မဆက်တာလည်းဆက်ဆက်ဒါကြည့်ဓမ္မပြလဲဒီဓမ္မရက်တဲ့နေ့ကျတော့ဘုရားဓမ္မတွေကဘူးကြည့်နေတာလို့ပြောတော့တာသက်ခံတော်တွေပဲဆံတော်နဲ့ဆက်တာပဲဓမ္မနဲ့ဒီလိုလားအဲ့ဒါရှိလိုက်တာမြည်လားသဘောကျလားရှိလိုက်ရှိတာဗလားဒီမျိုးကိုလည်းဘုရားမျိုးလုံးပြောနေတဲ့ဓမ္မတွေသူတည်းကြီးတဲ့ပုံစံနဲ့တိုင်တော့ကျမ်းလားဘယ်လိုမျိုးကြီးတွေပြောကြလဲ